သုံးလူထိုဖူးမြိုင်မှုရှောင်ကေယံဖာကောင်းထဲကြိုက်ခဲရပေဝေဒနာဝမလွတ်တုံချေဘေဝိဘေအဆက်ပါခဲ့ပေသုံးလူထိုဖူးမြိုင်မှုရှောင်ကေယံဖန်ကောင်းတဲ့ကြိုက်ခဲရပေဝေဒနာဝမလွတ်တုံချေဘေဝိဘေအဆက်ပါခဲ့ပေရှေခါကာဟောင်းမကောင်းကံသောတငါမျိုးစာဖြစ်လတနောငါတို့ဥကောင်းထူထောင်းမြင်သောဝါမြောက်မိလိုက်ပြီးဝိဘတ်တော်ရှေခါကာဟောင်းမကောင်းကံသောတငါမျိုးစာဖြစ်လတနောငါတို့ဥကောင်းထူထောင်းမြင်သောဝါမြောက်မိလိုက်ပြီးဝိဘတ်တော်အဟံကေဝတ္တကာမသမိန်အဟောကေဝတ္တဒါရကောမေဇကေခတိတေတိသဝဇနာယေသောမနတကံဘေကဝေယံတော်မြတ်အိုရှင်သားတို့အငါတိကေဝတ္တကာမသမိန်တငါတဲ့တို့ရဲ့ရွာ၌ကေဝတ္တဒါရကောတငါတဲ့လေးသည်အဟုဖြစ်ခဲ့လေပြီမေဇကေငါတို့ကိုကာတိတေတတ္တိတို့ကိုဒိဋ္ဌဝါမြင်ရ၍သောမနတံဝါမြောက်ခြင်းကိုဇနာယိမ့်ဖြစ်ခဲ့စေပြီတကားလို့ဘဂဝါဘုံတော်၆စုအောက်လံသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝေါစာကရုဏာရှင်သာမေတ္တာအားဖြင့်မိန်ကြားတော်မူလိုက်ပါပေသတည်းနဝမမြဝိဘတ်တော်မြတ်စွာဘုရားကောင်းတော့ကြိုက်တဲ့ဝေဒနာတဲ့ဘာဝေဒနာတဲ့လဲတရားဟောနေတာပလင်ပေါ်မှာတရားဟောနေရင်ကနေပြီးတော့ဘာမပြောညာမပြောနဲ့ပလင်မောကဘုရားဆင်းသွားတယ်ဆင်းသွားပြီးတော့ပလင်နောက်မှာလိုက်ကာရှိတယ်အဲ့ဒီလိုက်ကာနောက်ထဲမှာရှင်သာရိပုတ္တရာတို့ရှင်မမောက္ကလံတို့ရှိတယ်ဘုရားတရားနာနေတာတိတ္တကကြည်နေတယ်ဘုရားပလင်မောကဆင်းသွားတယ်တရားဟောနေရင်တော်လေးကြကြတော့ရှင်သာရိပုတ္တရာတက်လာရှင်သာရိပုတ္တရာတရားတက်ဟောတယ်ဘုရားဟောတဲ့တရားပဲပြန်ဟောဆက်ဟောတာစိတ္တသာရိပုတ္တရာငါဘုရားခေါင်းကိုက်လို့ခဏလေးငါဘုရားတုံးလုံးလဲမယ်မင်းငါဟောတဲ့တရားသွားဆက်ပြီးတော့ဟောအဲ့ဒီလိုဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုရောမြတ်သည်ဓမ္မပလင်မောကခေါင်းတော်ကိုက်လို့တရားဟောနေရင်နဲ့ဆင်းသွားခဲ့ရတဲ့အကျိန်ပေါင်းမနှဲဘူးတဲ့အေးဘာဖြစ်လို့ဘုရားရှင်ကိုရောမြတ်ဒီခေါင်းပြင်းပြင်းထန်ထန်ကိုက်တဲ့ဝေဒနာခံစားခဲ့ရပါတော့ဆိုရင်အဟံကေဝတ္တကာမသမိန်အဟံကေဝတ္တကာမသမိန်အဟောကေဝတ္တဒါရတာဖြစ်သမီးတို့အငါတိကေဝတ္တကာမသမိန်တငါတဲ့တို့ရဲ့ရွာမှာကေဝတ္တဒါရကောတငါတဲ့လေးသည်အဟုံဖြစ်ခဲ့ဘူးလေပြီမေဇကေငါတို့ကိုကာတိတေတတ္တိတို့ကိုဒိဋ္ဌဝါမြင်ရ၍သောမနာတံဝါမြောက်ခြင်းကိုဇနာယိမ့်ဖြစ်စေခဲ့လေပြီ
ဘုန်းကြီးတို့ဘုရားလောင်းတော်ကြီးကံမကောင်းအကြောင်းမလားလို့အကုသိုလ်ကံကံသာတာညှို့မိန်လို့အကုသိုလ်ကံကျိုးပေးတဲ့အချိန်မှာဘုရားလောင်းတော်ကြီးဗမာသွားဖြစ်တုံးလို့ဆိုတော့တငါသည်မျိုးမှာသွားဖြစ်တယ်ဘယ်မျိုးမှာသွားဖြစ်နာမည်ကကေဝတ္တနာမည်ကဘယ်လိုခေါ်အေးမိဘတွေဆွေတွေမျိုးတွေပင်လေတဲ့ထွက်ပေါ့ငါတွေဖမ်းငါတွေရပါလာတဲ့ငါတွေလေးပေါ်တင်လာစီပိုင်းကြီးတွေနဲ့ထက်ရေတွေနဲ့တချို့ငါတွေအရှင်တွေအသေးတွေကြတော့လေခွဲစိတ်ပြီးတော့ငချောက်လှမ်းအရှင်ငါတွေကြတော့ပြေးတိုက်နောက်တနေ့မနဲ့ဇလုံးလေးနဲ့ထဲတောင်းလေးနဲ့ထဲဈေးတဲ့သွားရောင်းတာဈေးတဲ့သွားရောင်းတဲ့အခါကျတော့ဘုန်းကြီးတို့ဘုရားလောင်းတော်ကခလေးအမေပဲသွားမလို့လေတတမေဈေးငါသွားရောင်းမလို့တတပါလိုက်မယ်မလိုက်ခဲ့ပါနဲ့တာရဲ့ဈေးကဝေခြင်းတတလိုက်ခြင်းနဲ့ဈေးထဲမှာမမေငါရောက်ပြီလို့ရှိရင်တတဝယ်ခိုင်းတရားရှိတယ်ဒါနဲ့ဘုန်းကြီးတို့ဘုရားလောင်းတော်ခလေးသူငယ်ဘဝအမေနဲ့တငါသည်အမေ9ယောက်နဲ့နောက်ကိုကလေးလိုက်သွားတာလိုက်သွားတော့ဈေးထဲရောက်တော့ငါးတွေအရှင်တွေပေါ့အမေနာထိုင်ဈေးဝယ်တဲ့လူကလာပြီအမအဲ့ဒီငါးပဲဈေးတော့ပဲဈေးပေါ့အဲ့ဒီငါးလေးချိန်ပေးပါငါးကလည်းအရှင်နေလားအိုးရပါတယ်ကိစ္စမရှိပါဘူးအခုပဲလှုပ်ပေးလိုက်ပါမယ်ဆိုပြီးတော့ဘုန်းကြီးတို့ဘုရားလောင်းတော်ရဲ့အမေကအဲ့ဒီငါဘာမှမပြောနဲ့ပေးတိုက်ပိတ်တလေးနဲ့ထုတာဘာနဲ့ထုတာပိတ်တလေးနဲ့ထုတဲ့အခါကျတော့တစ်ချက်ထုတော့ငါကမသိခုံဆွနဲ့ဟိုပြည့်တီလို့ဖြစ်နေအဲ့ဒါကိုဘုန်းကြီးတို့ဘုရားလောင်းတော်ခလေးကအနာကနေပြီးတော့သောမနတန်နဲ့ဝမ်းမြောက်တာဝမ်းသာတာကြည်စမ်းဝမ်းမြောက်ဝမ်းသာနဲ့ဟာထုအမေထုငါဟိုဘက်တော့သားနဲ့အမေထုဗဇက်ကလည်းပြောစိတ်ထဲကလည်းတခါတည်းဝမ်းမြောက်ဝမ်းသာနဲ့ကိုယ်တိုင်ထုတာမဟုတ်ဘူးနော်သူများအမေကငါးကိုပိတ်တလေးနဲ့ထုတာဟုတ်အမေငါးကြီးဟိုဘက်တော့သားနဲ့အမေလိုက်ထုဆိုပြီးတော့တိုက်တွန်းတာနှိုးဆော်တာဝမ်းမြောက်တာအဲ့ဒီကံဟာဘုန်းကြီးတို့မြေသားရေဘုရားဖြစ်တဲ့အခါကျတော့တေနာကမ္မာဝိပါကေနတိတာဒုက္ခအဟုမမသာဘေတက္ကသာဟညိတုယရာဟဏိဝိရတုဘောယရာဟဏိဝိရတုဘောဘေခဝေပဋိတ္တလေးပြာจิตသားจิตသမီးတို့တေနကမ္မာဝိပါကေနတန္တရာဝေထိုကဲ့သို့လုတ်ခဲ့တဲ့အကုသိုလ်ကံရဲ့အကျွင်းကြောင့်မမငါဘုရားရှင်ကိုရောမြတ်အားသီသဒုက္ခံကောင်းကြိုက်တဲ့အနာတိအခုဖြစ်ခဲ့လေပြီယရာကျင်ခါ၌ဝိရတုဘောဝိရတုဘာလို့အမည်ရတဲ့ရှင်မယင်ကြီးသည်ဟဏိတတ်ခဲ့လေပြီဒရာထွယ်ခါ၌တပ်ပေလုံးစုံကုန်သောတက္ကာသတာဂီဝင်မင်းတို့ကိုလည်းဟိဉ္စိတ်သူတတ်ခဲ့လေပြီတကားလောဘဂဝါဘုံတော်၆စုအောင်လံထူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝါစာကရုဏာရှိထာမေတ္တာအားဖြင့်မိန်ကြားတော်မူလိုက်ပါပေတည်းဒီဇတ်တော်မှာနဝမမြဝိဘက်တော်မှာနှစ်ခုအရေးတိုင်တစ်ခုကဘုရားရှင်ကိုတော်မြတ်ကိုတော်တိုင်ခေါင်းခဲတဲ့ဝေဒနာခေါင်းကိုက်ဝေဒနာကြီးခံစားရတာကတစ်ခုကဘုရားရဲ့ဆွေတော်မျိုးတော်တွေအသက်ခံရတာတာဂီဝင်မင်းတွေဘုရားကနှစ်ခုပေါင်းပြီးတော့အဲ့ဒီမှာဟောတာအဲ့တော့နမတေရှိဥစွာဘုရားလောင်းဖြစ်တော်စဉ်ကာလဖြစ်စဉ်ကာလကငါတို့ဥခေါင်းကိုထုထောင်းတာမြင်တဲ့အခါကျတော့ဘုန်းကြီးတို့ဘုရားလောင်းတော်ကြီးဝမ်းမြောက်မိလို့ဝမ်းမြောက်ဝမ်းသာဖြစ်ခဲ့လို့ဥခေါင်းကြိုက်တဲ့ဝေဒနာခံစားရတယ်လို့
အဲ့ဒီနေရာမှာဘုန်းကြီးတို့ပရိသတ်ပေါင်းတော်ကောင်းတို့မှတ်စရာတစ်ခုရှိတဲ့လိုက်ဆိုကြည်သားမှာကိုယ်တိုင်တိုက်တွန်းရှိမွန်စိတ်တူပွားပြန်မူမှတ်ယူ20ဒီကိုယ်တိုင်တိုက်တွန်းရှိမွန်စိတ်တူပွားပြန်မူမှတ်ယူ20ဒီကိုယ်တိုင်တိုက်တွန်းရှိမွန်စိတ်တူပွားပြန်မူမှတ်ယူ20ဒီအဲ့ဒါလူသီလအပါ20တဲ့လူသီလဘယ်လောက်တဲ့လဲရှင်ဘုရားပြောတော့ဒီလိုတို့5ပါးသီလပဲကြားဘူးပါတယ်10ပါးသီလပဲကြားဘူးပါတယ်9ပါးသီလပဲကြားဘူးပါတယ်ဘယ်နဲ့အပါ20တောင်လူသီလ5ပါးသီလကိုအကျယ်ပွားရင်အပါ20တဲ့5ပါးသီလအကျယ်ပွားဘယ်လောက်တဲ့အပါ20ရှိတယ်5ပါးသီလလုံမို့လို့မလွယ်ဘူးပိဋကလုံနေမပြောနဲ့သောတာပန်တို့လိုလုံမို့ဆိုတာကအဲ့ဒီလိုသီလကို20ပွားကြည့်ကဲနံပါတ်1ပြောမယ်ဒီသိက္ခာပုဒ်နဲ့လည်းဒီဝိဘတ်တော်နဲ့လည်းပတ်သက်ပါတယ်နံပါတ်1ကပါဏာတိပါဒဝေရမဏိသိက္ခာပဒံသမာဓိယာမိသူများအသက်မတတ်နဲ့ဘာလဲပိဋကရဲ့သူများအသက်မတတ်နဲ့လို့ဆိုတဲ့သိက္ခာပုဒ်တစ်ပုဒ်မှာနောက်က4ခုလိုက်လာတယ်1ကိုယ်တိုင်နဲ့1ကပါတဲ့ကိုယ်တိုင်တတ်လည်းပဲအကုသိုလ်ဖြစ်တယ်ဖြစ်သလားမဖြစ်ဘူးလားနံပါတ်2ကကိုယ်တိုင်ပြီးတော့တိုက်တွန်းတယ်ဗါတယ်လေပြည်သားတိုက်တွန်းတယ်ဆိုတာကတော့ကိုယ်တိုင်တော့မတတ်ဘူးနှုတ်ကနေတိုက်တွန်းတယ်တတ်လိုက်ကွာတတ်လိုက်ပါလားကွာချကွာထုကွာခြိုက်ကွာနှက်ကွာချကွာသိတော့ကောင်းတယ်ကွာချကွာဆိုတော့အဲ့ဒီလိုပါဇက်ကနေပြီးတော့ကိုယ်တိုင်မတတ်တော်လည်းပဲသူများကိုတတ်ဖို့လို့တိုက်တွန်းနေတာဟဲနစ်လက်မောင်းမှာချင်းကြီးဆိုတော့ချင်းကြိုက်ခံတဲ့လူကအဲ့ဒီလက်မောင်းကချင်းကိုဘတ်ဆိုရိုက်လိုက်တော့အဲ့ဒါကိုသတ်ခိုင်းတာဘာထူတူပဲတဲ့နောက်ချင်းကြိုက်နေမပြောနဲ့ချင်းကြိုက်နေပါဖြစ်လေဝိဝကနေလေးနဲ့မှုတ်ပေးလိုက်ဟူးဆိုသွားပြန်သွားပြီးရောအဲ့ဒါမလီအကုသို့မဖြစ်ဘူးမထင်နဲ့5ပါးသီလကိုအကျယ်ပွားရင်20ထွက်လာတယ်ဘယ်လောက်ထွက်လာလဲပရိသတ်နောက်တကချင်းတွေ့ရင်မလုပ်မလားလေနဲ့မုတ်ထုတ်ပေးလိုက်ရက်တောင်နဲ့ရမ်းထုတ်ပေးလိုက်ဟုတ်လားပရိသတ်သွားမပြောနဲ့နော်သွားပြောလို့အဲ့ဒီချင်းကိုဟိုချင်းကြိုက်ခံရတဲ့လူကတတ်လို့သိရင်ကိုပါပါတယ်ပါသလားမပါဘူးလားသူတွေ့လို့တတ်တာလားကိုပြောလို့တတ်တာလားအကုသို့အချောင်းဝင်ကြည့်တာကိုအသားကြိုက်တာလည်းမဟုတ်ဘဲနဲ့ဘာလို့သွားပြောနေတာလဲကြားလားပရိသတ်တချို့ကအဲ့ဒါနှုတ်ဆောက်စည်းဆိုတာအဲ့ဒါပြောတာဒီလောက်ကတော့ဘာမှဖြစ်ပါဘူးမပြောနဲ့ဖြစ်တယ်ဖြစ်သလားမဖြစ်ဘူးလားကိုယ်တိုင်တိုက်တွန်းချီးမွမ်းစိတ်တူတဲ့ကိုယ်တိုင်တိုက်တွန်းနှစ်ချက်ရှိသွားပြီဟုတ်တယ်မဟုတ်လားချီးမွမ်းတယ်ဆိုတာဘာလဲသေခြင်းတရားကိုချီးမွမ်းတာသေခြင်းတရားကိုချီးမွမ်းတာအိုးဘုန်းကြီးတို့ဇာပေတွေမှာလည်းရှိပါတယ်လူနာတယောက်ယောဂဝေဒနာခံစားနေရတယ်မသေးခြင်းနဲ့ကြည်သားမအောင်ငါဒုက္ခကြီးကိုအေးဟုတ်တယ်နော်ဒီဒုက္ခကြီးကြီးရတာသေသွားတာကောင်းပါလေဟောသူများဟိုသွားပြီးတော့သေခြင်းသွားချီးမွမ်းတာဘာသွားချီးမွမ်းတာလဲပရိသတ်ဟုတ်တယ်ကျမတာဆိုကျမကိုကျမသတ်သေးပြမှာဟောသွားပြီးသူများလူမမာရှိသွားပြီးတော့လေအဲ့တော့ဟိုလူမမာကဒီလောက်တော့ဝေဒနာတွေပြင်းထန်နေမှတော့တော်ပြီအစားလည်းမစားတော့ဘူးရေလည်းမတောက်တော့ဘူးဆိုအဲ့ဒါအစားတွေဖြတ်ရေတွေဖြတ်ရှစ်လာတိုက်လည်းမတောက်တော့ဘူးဆိုရင်အဲ့ဒါကိုယ်ပယောဂါကြောင့်သေတာဘာကြောင့်သေတာလဲအေးချီးမွမ်းသေခြင်းတရားကိုသွားချီးမွမ်းတာမချီးမွမ်းရဘူးနော်ပရိသတ်ရဲ့ချီးမွမ်းစိတ်တူးတဲ့ဗါတယ်လေပရိသတ်စိတ်တူးတဲ့သူများလှုပ်တဲ့သူများတတ်တဲ့အသက်တတ်တာဆိုလိုက်ကြပါစို့ဘုန်းကြီးပြောမယ်ဟိုဘဲအိမ်ကခွေးအိမ်မှာခဏလာပြီးတော့တောင်းချမ်းတယ်ဒီခွေးကိုတတ်ချင်နေတာကြားပြီဒါပေမဲ့လို့အဖွင့်ကမကြုံဘူးမကြုံတဲ့အခါကျတော့နောက်အဲ့ဒီခွေးကိုတတ်တာတွေ့တဲ့အခါကျတော့ဒီဘက်ကနေပြီးတော့ဒီကောင်းတယ်ငါ့အိမ်မှာလာခိုးစားနေတဲ့ခွေးအခုနေသားခံရပြီကောင်းတယ်ဝန်းတာတယ်ဟောအဲ့ဒါစိတ်တူတာဘာတူတာလဲပြေးတာ
ကိုယ်တိုင်တိုက်တွန်းချီးမွမ်းစိတ်တူပွားပြမှုမှတ်ယူ20ဒီဘယ်လောက်လဲပရိသတ်ဒါမြင့်ပါဏာတိပါဒမှာ4ခုထွက်လာတယ်ဘယ်နှခုထွက်လာလဲကိုယ်တိုင်တတ်တာရဲ့တိုက်တွန်းတာရဲ့ချီးမွမ်းတာရဲ့စိတ်တူသဘောတူတာရဲ့ဟုတ်လားပရိသတ်အဲ့ဒါ4ခုအဲ့ဒါဘယ်နှခုလဲအာဒိဏဒါနမှာ4ခုအာဒိဏဒါနမှာဘယ်နှခုလဲကိုယ်တိုင်ခိုးတာရဲ့ခိုးဖို့လို့တိုက်တွန်းတာရဲ့ခိုးဖို့လို့ဘယ်လိုခိုးနီးခိုးဟန်ကိုဘယ်လိုဘာညာဆိုပြီးတော့အဲ့ဒါပြောတာချီးမွမ်းတာရဲ့စိတ်တူတာရဲ့ဘယ်နှခုလဲသူလဲ4ခုပဲကာမေတုမိစ္ဆာသာရမှာလဲ4ခုပဲဟုတ်လားပရိသတ်ကြီးနောက်တစ်ခါမုသာဝါဒလည်းဘယ်နှခုလဲကိုယ်တိုင်လိန်ပြောတယ်လိန်ပြောခိုင်းတယ်ဟေးကျွေးရှင်ကလာပြီလေကျွေးလာတောင်းတာကျွေးလာတောင်းတဲ့အခါကျတော့ဘာပြောလဲအိမ်ထဲမှာပုံလို့ငါမရှိဘူးလို့ပြောလိုက်ငါမရှိဘူးလို့ပြောလိုက်ဆိုရှေ့ရလူကလည်းပြောပေးတယ်ရှေ့ရလူလည်းအကုသိုလ်ဖြစ်တယ်လိန်ခိုင်းတဲ့လူလည်းအကုသိုလ်ဖြစ်တယ်ဖြစ်သလားမဖြစ်ဘူးလားအဲ့ဒါတတိထားကိုယ်တိုင်တိုက်တွန်းချီးမွမ်းစိတ်တူပွားပြမှုမှတ်ယူ20ဒီဆိုတော့မုသာဝါဒကလည်း4ခုမုသာဝါဒကလည်းဘယ်နှခုလဲအတုရာမေရယမင်းသားပမာဒဌာနဝရမဏိသိက္ခာပဒံသမာဓိယာမိတေတရဲ့ကိုယ်တိုင်လည်းတောက်တယ်သူများကိုလည်းတောက်ကွာချကွာတိုက်တွန်းတယ်အဲ့ဒါလည်း4ခုအဲ့ဒါကဘယ်နှခုလဲဒါမင်း5လေးလီ20 5ပါးသီလအကျယ်ပွားရင်20 5ပါးသီလအကျယ်ပွားရင်ဘယ်လောက်လဲ5ပါးသီလလုံဖို့များလွယ်မှတ်လို့ကျွန်တော်လုံပါတယ်ဗျာတဲ့5ပါးသီလတဲ့5ပါးသီလကတော့ကိုတော့မတတ်ဘူးပေါ့သူများကိုဟဲ့နင့်နှစ်ဖူးမှချင်းကြီးဟဲ့နင့်လက်မောင်းမှချင်းကြီးဆိုလို့ဘတ်ဆိုတတ်လိုက်ရင်ကိုရောပါသလားမပါဘူးလားအဲ့ဒါလေးတွေအသေးစိတ်လေးတွေဘုန်းကြီးတို့ပရိသတ်ကြီးသိထားဖို့အရေးကြီးတယ်သောတာပန်တို့ကြတော့အဲ့ဒီ5ပါးသီလကိုအတ္တတာလဲသွားတယ်5ပါးသီလအပြတ်မခံဘူးဆိုတာအဲ့ဒီလိုမျိုးကိုစောက်ထိန်းတာ5ပါးသီလဘုန်းကြီးတို့လိုသုံးပါးငါးချမ်းကပုထုဇဉ်တွေစောက်ထိန်းတဲ့သီလမျိုးမဟုတ်သူများတဲ့မသားယုံတက်မဟုတ်တိုက်တွန်းရင်တိုက်တွန်းမယ်ချီးမွမ်းရင်ချီးမွမ်းမယ်ဒါမျိုးမပါဘူးသောတာပန်ကြတိုက်လည်းမတိုက်တွန်းဘူးချီးလည်းမချီးမွမ်းဘူး5ပါးသီလကိုအတ္တနဲ့လဲသွားတာဒါကြောင့်မို့လို့အဲ့ဒီဘုန်းကြီးတို့ယခုပြောခဲ့တော့ဒီ5ပါးသီလထဲမှာနံပါတ်1ပါဏာတိပါဒသိက္ခာပုဒ်ထဲမှာဘုရားအလောင်းတော်ဒီကိုယ်တိုင်တတ်တာမဟုတ်ပါဘူးဟုတ်ရဲ့လားပရိသတ်ရဲ့စိတ်တူတာဘာဖြစ်တာလဲဝမ်းမြောက်ဝမ်းသာအမေတတ်နေတာကိုစိတ်တူတာဟုတ်လားပရိသတ်အမေရိုက်အမေချအမေလုံးအမေထုမငါအမေဟိုဘက်ငါပြလိုက်လိုက်ထုကလေးဘုန်းကြီးတို့ပရိသတ်လိုက်ပြောနေတာနောက်ကနေအဲ့ဒီကံဟာဘုရားဖြစ်တော့ခေါင်းကိုက်တယ်တဲ့ဘုရားဖြစ်တော့ဘာဖြစ်လဲပရိသတ်ခေါင်းကိုက်ဝေဒနာခံစားရပါတယ်အဲ့ဒီကမနေလို့သေတဲ့အခါကျတော့ဒေနာကမ္မဝိဘာကေနနိရယံဥပပစ္စည်းတဲ့အဲ့ဒီကံနဲ့ငရဲကိုသွားတယ်အဲ့ဒီကံနဲ့ပဲသွားတယ်ငရဲကလွတ်လာပြန်တော့လည်းပဲပရိသတ်တည်းလူဘဝကိုရောက်ခဲ့ရင်နောက်ကနေပြီးတော့သူတစ်ပါးကိုခေါင်းကိုရိုက်ခွဲလို့အုပ်ဆက်ကွဲပြီးတော့သေခဲ့ရတဲ့ဘဝတွေကလည်းမရေတွက်နိုင်အောင်ဖြစ်ပုံများကိုယ်တိုင်တတ်တာတော့မဟုတ်ဘူးအမေတတ်တာကိုဝမ်းမြောက်ဝမ်းသာနဲ့သဘောတူခဲ့တဲ့ကံဟာလူဘဝရောက်လာလည်းပဲရိုးတန်တန်သွေးရိုးသားရိုးမသေးရဘူးတဲ့သူများချောင်းရိုက်တာခေါင်းကြီးရိုက်တာပွဲကြီးမိတစ်ချက်တည်းပြီးတော့နောက်ကနေပြီးတော့ခဲလုံးနဲ့လှမ်းပေါက်ရင်ပေါက်မယ်ဝင်းရင်တုံးနဲ့ဆောရင်ဆောမယ်နှစ်တဲ့ပိုင်းနဲ့ချရင်ချမယ်အဲ့ဒီလိုနဲ့ဘုန်းကြီးတို့ဘုရားလုံးတော်ကြီးသေခဲ့ရတဲ့ဘဝတွေကမနှဲဘူးတဲ့ချက်သားတို့ငါဘုရားရှင်ကိုရောမြတ်သည်အဲ့ဒီကေဝတ္တလို့ခေါ်တဲ့အလောင်းတော်ဘဝဖြစ်စဉ်ကငါတို့ဥကောင်းထူထောင်မြင်သုံးလိုထိုဖူးမြိုင်မှုရှောင်ကေးရန်ပါကောင်းတဲ့ကြိုက်ခဲ့ရပြီဝေဒနာဝမလွတ်တုံချေပဲဝိပဲအဆက်ပါခဲ့ပြီရှေ့ကကာဟောင်းမကောင်းကံဆောင်တဏှာမျိုးစာဖြစ်လာတဲ့နော်ငါတို့ဥကောင်းထူထောင်မြင်သောဝမ်းမြောက်မိလိုက်ပြီးဝိပဲတော်တဲ့ကိုယ်တိုင်တတ်တာလားဝမ်းမြောက်ဝမ်းသာလားစိတ်တူသဘောတူဝမ်းမြောက်ဝမ်းသာခဲ့တဲ့ဝမ်းမြောက်ခဲ့တဲ့အကုသိုလ်ကံကြီးကိုဝမ်းမြောက်ခဲ့တဲ့ကံဟာจิตသားတို့တဲ့ဘဝများစွာကောက်ကြိုက်တဲ့ဝေဒနာခံစားရတယ်သိတော်လည်းပဲရိုးရိုးတန်းတန်းသွေးရိုးသားရိုးမသေးရပဲနဲ့သူများအုပ်ဆက်ရိုက်ခွဲပြီးတော့သိခဲ့ရတဲ့ဘဝတွေလမ်းဘေးမှာသိခဲ့ရတဲ့ဘဝတွေမနှဲဘူး
ဒါရင်မဲလားဆိုတော့မကဘူးတဲ့ပရိသတ်တွေဘုရားရှင်ကိုရောမြတ်ကတန်ဃာတယ်ဘဝကတော်ဆက်ခဲ့တာရွာကြီးကတရွာလုံးတန်ဃာတယ်ရွာကြီးဆိုတော့အမေဘက်ကဆွေမျိုးဖေဘက်ကဆွေမျိုးမရှိဘူးလားပရိသတ်ရဲ့အဲ့ဒီအမေဘက်ကဖေဘက်ကတော်တဲ့ဆွေမျိုးတွေဟောဒီဘဝရောက်တော့လေကပိလို့နေပြီးတော့မှတာဂီဝင်မင်းမျိုးတွေလာဖြစ်ကြတယ်တဲ့တန်ဃာတယ်ဘဝကတော်ခဲ့တဲ့ဆွေတော်မျိုးတော်တွေတခုသောဘဝအဲ့ဒီတန်ဃာတယ်ဘဝမှာတရွာလုံးကလည်းပဲတန်ဃာတယ်လှုပ်စားတဲ့အခါကျတော့ဒီသူများတဲ့တတ်တာလောက်ကတော့ရိုးနေပြီပြေးတာဘာလို့ကြတုံးလို့ဆိုတဲ့အခါကျတော့ငါးကန်ကြီးငါးရီအများကြီးအဲ့ဒီငါးကန်ကြီးတွေကိုဘုန်းကြီးတို့ဘုရားအလောင်းတော်ရဲ့ဆွေမျိုးတန်ဃာတယ်တွေကအဲ့ဒီငါးကန်ကြီးတွေကိုအားလုံးစုပေါင်းပြီးတော့အဲ့ဒီငါးတွေကိုအစိတ်ခတ်တယ်ဘာလို့လဲပရိသတ်ရဲ့အဲ့ဒီအစိတ်ခတ်ခဲ့တဲ့ကံဟာဒီဘုန်းကြီးတို့ဒီတာဂီဝင်မင်းမျိုးလာဖြစ်တဲ့အခါကျတော့အသက်ခံရတယ်အသက်ခံရတာဘယ်သူကတတ်တာတုံးလို့ဆိုတဲ့အခါကျတော့ဝိတ္တုပလို့ခေါ်တဲ့မင်းသားကတတ်တာအဲ့ဒီဝိတ္တုပလို့ခေါ်တဲ့မင်းသားကဘု து သားတုံးဆိုတော့ကောသလမင်းကြီးရဲ့သားဘု து သားလဲပရိသတ်ကောသလမင်းကြီးရဲ့သားကောသလမင်းကတာဝတိနေတာဘုရားဆွေမျိုးတွေကကပိလဝတ်နေတာဘာဖြစ်လို့သွားတတ်တယ်လဲတတ်ချင်းရဲ့အကြောင်းရင်းကဆိုတော့ဇလန်းကကောသလဘယင်ကစတဲ့ဇလန်းပရိသတ်ကောသလဘယင်ကစတဲ့ဇလန်းဆိုတော့တနေ့တော့ဘုန်းကြီးတို့ကောသလဘယင်ကြီးကနာမဆောင်အထက်ထက်ကိုတဲပြီးတော့မြို့တွေကိုသူကြည့်နေတာကြည့်နေတဲ့အခါကျတော့တန်ဃာတော်တွေအများကြီးပဲတဲ့တန်ဃာတော်တွေအများကြီးပဲမြို့ထဲကြွလာတာတွေ့တာဟိုမှာအပါ200 300 400 500 100အုပ်စု200အုပ်စု50အုပ်စု60အုပ်စုမနဲ့မိုးလင်းလာတဲ့တန်ဃာတော်တွေကတာဝတိမြို့ထဲမှာသင်္ကန်းရောင်တပြောင်ပြောင်နဲ့တပိတ်တွေပိုက်ပွေပြီးတော့တာဝတိမြို့ထဲမှာတန်ဃာတွေတယုံယုံနဲ့သွားနေတာတွေ့တဲ့အခါကျတော့ကောသလမင်းကမေးတယ်အမတ်တို့အမတ်မင်းတို့တန်ဃာတော်တွေဒီလောက်အများကြီးဘယ်ကြွကြတာလဲဆိုတော့အမတ်ကြီးတွေကလျှောက်တယ်မြတ်သောမင်းကြီးတာဝတိပြည်ထဲကတထေးကြီးအနာတပိန်တို့ဝိသခာတို့သုပ္ပဝါသတို့လို့ခေါ်တဲ့အဲ့ဒီတထေးတွေတထေးကတော်တွေရဲ့အိမ်တွေမှာတန်ဃာတော်တွေကိုနေ့စဉ်တန်ဃာ900ဆွန့်ကတ်တယ်တန်ဃာ200ဆွန့်ကတ်တယ်တန်ဃာ300ဆွန့်ကတ်တယ်ဆွန့်လောင်းတယ်အဲ့ဒီလိုနေ့စဉ်ဆွန့်ဝတ်ထားပြီးတော့တန်ဃာတော်တို့ကိုဆွန့်ကတ်ဆွန့်လောင်းလုံးနေကြတာမို့လို့ဇေတုံကျောင်းတိုက်ကသင်္ဃာတော်တွေအလုံးဟာအဲ့ဒီတထေးတွေတီးတီးကိုဝင်ညထွက်ကြရင်းရင်းနှီးနှီးအလူခံတော်မူကြပါတယ်ဗျာဒီလိုလျှောက်တော့ကောသလဘယင်ကပရိသတ်ရေတရားတရားဖြစ်သွားတယ်ဘာဖြစ်သွားလဲတရားတရားဖြစ်သွားတယ်တန်ဃာတွေငါလဲဆွန့်ကတ်ချင်လိုက်တာတန်ဃာတွေနဲ့လည်းငါရင်းနှီးနှီးနေချင်လိုက်တာအဲ့ဒါနဲ့မြတ်စွာဘုရားရှိသွားပြီးတော့မြတ်စွာဘုရားလျှောက်တယ်မြတ်စွာဘုရားတပည့်တော်ရွှေနန်းတော်ဆွန့်ကတ်ခြင်းလို့အဲ့ဒါရှင်မယားကိုတော်တိုင်9ရက်ကမယ်ပရိသတ်ဘယ်နှရက်ကမယ်လဲ9ရက်တိုင်ဆွန့်ကတ်မယ်အဲ့ဒါရှင်မယားဘယ်မှမကြွနဲ့ရှင်မယားကိုယ်တိုင်ကြွနေစဉ်9ရက်ဒီတော့ဘုရားရှင်ကိုတော်မြတ်ကမြတ်တော်မင်းကြီးငါဘုရားကိုတော်တိုင်နေတိုင်းကြွဖို့ဆိုတာမဖြစ်ဘူးတရားဟောကြွရတဲ့အခါတွေရှိတယ်ဟိုဒေသစာရေးခရီးလိလိပြီးတော့တရားသွားဟောရတဲ့အခါမျိုးတွေရှိတယ်အဲ့ဒီတော့နေတိုင်းတော့မကြွနိုင်ဘူးတကားကြီးရေလို့မိန့်တော်မူတော့ကောသလမင်းကဒါမြင့်ရင်လည်းပဲဗျာယဟန်900ကိုဥဆောင်ပြီးတော့နေတိုင်းကြွနိုင်မဲ့ရှင်ဘုရားကိုစားပေါ့နေတိုင်းကြွနိုင်မဲ့ယဟန်တစ်ပါးစီစဉ်ပြီးတော့လွတ်ပေးပါဗျာလို့ကောသလမင်းကလျှောက်တော့မြတ်စွာဘုရားကမင်းတို့ပိဋကရေဘု து ကိုတာဝန်ပေးတော့ဆိုတော့အာနန္ဒာကိုတာဝန်ပေးတယ်ဘု து တာဝန်ပေးတယ်စိတ္တအာနန္ဒာကောသလမင်းတရားက9ရက်တိုင်ရွှေနန်းတော်ကြီးမှာသင်္ဃာပါ900ကိုဆွန့်ကပ်မယ်လို့ငါဘုရားလာလျှောက်ထားတယ်
အဲ့ဒီသင်္ဃ900ကိုဥဆောင်ပြီးတော့စေတသာအာနန္ဒမင်းသွားပြီတော့လို့မြတ်စွာဘုရားကအဲ့ဒီမှာအာနန္ဒတာဝန်ပေးအာနန္ဒတာဝန်ပေးကောသလဘုရင်ကဘုရားတဲ့တကူကသင်္ဃာတွေဆွမ်းသားပြင်ပြီးပြန်လာပြီးတော့ကောသလမင်းကဘုန်းကြီးတို့ပိယတိုက်သူကတရံတရားတာဖြစ်တာဘုရားတာလျှောက်ခဲ့တာတကယ်ဆိုရွှေနန်းတော်ရောက်လို့ရှိရင်ဟဲ့ဘယ်မူကြီးမယသေနာပရိသေကနေရာခင်းဘယ်အမျိုးသမီးအဖွဲ့ကဆွန်းချက်ဗဟင်းနေချက်ဘယ်အဖွဲ့ကတန်ဃာတွေကြွလာနေရာချပြီးတန်ဃာတွေကြိုးစုအဲ့ဒီလိုတာဝန်ပေးရမှာဘယ်သူမှတာဝန်မပေးဘဲနဲ့ဘုရားတာဆွမ်းသားပင့်လာတယ်ရွှေနန်းတော်ရောက်တဲ့အခါကျတော့တိုင်းရေးပြည်ရာတွေနဲ့စီဝေဝဲဟဲ့ဘာဟဲ့ညာဟဲ့နဲ့ဆိုပြီးတော့အဲ့ဒီမှာအလုရှုပ်ပြီးတော့ဘုန်းကြီးတို့ပရိသတ်ကြီးကောသလမင်းကြီးဆွမ်းသားပင့်လာတာမေ့သွားတယ်ဆွမ်းသားပင့်လာတာဘာဖြစ်တယ်မလီကောသလမင်းကလည်းအမေ့ခေါင်းအဲ့ဒါတခါတည်းမေ့သွားတဲ့အခါကျတော့ရှင်မင်းကဘယ်သူမှမခိုင်းတဲ့အခါကျတော့ဘယ်သူမှမလုပ်ရဘူးကောသလမင်းဆွမ်းသားသွားပင့်တာကိုသိတဲ့မူကြီးမယသေနာပရိသေကဟဲ့ဘသူကဆွန့်ချက်တာတာဝန်ယူဘသူကဘာတာဝန်ယူနေရာထိုင်ခင်းတာဝန်ယူဘသူကတောက်တော်ရေးတာဝန်ယူဒီလိုတာဝန်ပေးတာမှမဟုတ်ပဲနဲ့မဟုတ်တဲ့အတွက်ကြောင့်မို့လို့မခိုင်းတဲ့အတွက်ကြောင့်မို့လို့ဘသူမှဘာမှမလုပ်ရဲဘူးတဲ့ဒါနဲ့ဘုန်းကြီးတို့ဘုရားသားရဲ့တန်ဃာတွေကြွလာရောမနဲ့ကြတော့တန်ဃာတွေကြွလာတဲ့အခါကျတော့ဒီမှာနေရာထိုင်ခင်းကမရှိဘာမှလည်းချက်ထားပြုတ်ထားတာမရှိတော့ခဏလေးပဲထိုင်ပြီးတော့တန်ဃာတွေအကုန်လုံးပြန်သွားပြီးတဲ့အခါကျတော့ဘယ်သူကြံနေခဲ့တုံးလို့ဆိုတော့ခေါင်းဆောင်လှုပ်တဲ့အရှင်အာနန္ဒရှင်အာနန္ဒကြံနေခဲ့တယ်ကြံနေခဲ့တဲ့အခါကျတော့အေးဟိုမှာမြတ်စွာဘုရားရဲ့ညီတော်အာနန္ဒကြံနေခဲ့တယ်ကောသလမင်းကလည်းစီဝေကတော့ဆင်းမလာသေးဘူးအဲ့တော့ဘယ်နဲ့လှုပ်ကြမလဲအိုးတို့ပါလာတဲ့သမကြိုက်လေးတွေကပဲညီတော်အာနန္ဒသပိတ်ထဲလောင်းလိုက်ကြတော့ပေါ့ဆိုပြီးတော့အဲ့ဒါမူကြီးမယသေနာပတိတွေကသူတို့အိမ်ကနေပြီးတော့ဒီမှာနန်းတော်မှာစားဖို့ဆိုပြီးတော့ယုံတက်လာတာပဲစီဝဝဲတက်လာတာသမင်းကြိုက်တွေပါလာတာအဲ့ဒီတဲကဆွန်လေးတွေထုတ်ထည့်ပြီးတော့အဲ့ဒါအရှင်အာနန္ဒကိုလောင်းတော့အရှင်အာနန္ဒကအဲ့ဒီဆွန်လေးနဲ့ပဲမြတ်တာပြီးတော့ဖုံးမေးပေါ့ဖုံးမေးပြီးတော့အရှင်အာနန္ဒလည်းပြန်ကြွသွားနောက်တရက်ဒီလိုပဲလာပြန်တာပဲတန်ဃာတော်တွေပါမလာတော့တန်ဃာတော်တွေခေါ်လို့မရဘူးဘာဖြစ်လို့ခေါ်လို့မရတော့လို့ဆိုတဲ့အခါကျတော့ဘုန်းကြီးတို့ပြည်သားကြီးခရီးကြိုဆိုခြင်းလည်းမရှိနေရာထိုင်ခြင်းလည်းမရှိဘာမှစီမံချက်ပြုတ်ထားတာလည်းမရှိတော့တန်ဃာတော်တွေကကောသလရွှေနန်းမပြောဘူးဝိဒါခါတို့အနာရဘိန်တို့အိမ်ကြတော့ကြာနာနာတခါတည်းချက်ပြုတ်စီမံရိုးသေးသေးလေးလေးစားစားနဲ့ဒီလိုလောင်းတဲ့အခါကျတော့တန်ဃာတော်တို့ကမင်းဖြစ်လင်ကစားကောသလရွှေနန်းမလာဘူးတတိအိမ်ပဲသွားကြတယ်အာနန္ဒတပါးတဲ့ဘုန်းကြီးတို့ပြည်တိုင်းနေတိုင်းသိခံပြီးတော့ကြွတယ်တဲ့သုံးရက်မြောက်နေကြတော့ကောသလမင်းကညီလာခံကအရှင်အာနန္ဒာကလည်းပဲဆုံးမရသေးလို့ထိုင်ဆောင်နေတဲ့အချိန်သွားတိုးရောတိုးတဲ့အခါကျတော့မှအဲ့ဒီမှာတတိယသွားတယ်ကောသလမင်းကအလိုငါမြတ်စွာဘုရားမို့ရှိတဲ့တန်ဃာတော်တွေကိုဆွန့်ကပ်ဖို့လို့ပြင်လာတာဟဲ့မူကြီးမယသေနာပတိမြမင်းတို့ဘာမှမစီမံဘူးလားမှန်ပါဗျာမင်းကြီးကဘာမှစီမံဖို့လို့အမိတ်မပေးတဲ့အတွက်ကြောင့်မို့လို့ဘုရားကျန်တော်မျိုးတို့လည်းမစီမံပါဘူးဗျာဟေးကဲရှိသေးတော့နောက်တနေ့စီမံထားတယ်နောက်တနေ့စီမံတော့လည်းမကြွလာဘူးအာနန္ဒတပါးတည်းကြွလာတန်ခါ900တာကြီးချက်ထားတာတကယ်ဆိုရင်လည်းပဲချက်ထားရင်လည်းချက်ထားတယ်သွားပြန်ရှောက်အောင်ပါဗောရှင်ဘုရားတို့ဘုရားဟိုဘက်ရက်တွေကမေ့လို့ပါဗျာမနေ့ကမနေ့ကစကြွပါလို့ဒီလိုလဲသွားမလျှောက်ဘူးမလျှောက်တဲ့အခါကျတော့ဘုန်းကြီးတို့ပြည်တိုင်းအရှင်အာနန္ဒတပါးတည်းလာတယ်ချက်ထားတာက900စာကြီးဖြစ်နေပြန်ရောအဲ့တော့ကောသလမင်းကစိတ်ဆိုးတယ်ကောသလမင်းကဘာဖြစ်လဲပြည်တိုင်းစိတ်ဆိုးတယ်စိတ်ဆိုးကြီးဘုရားเจ้าကိုသွားတာသွားပြီးတော့မြတ်စွာဘုရားသွားလျှောက်တယ်ရှင်ဘုရားတဲ့ရှင်မယားရဲ့တပည့်သားတန်ဃာတော်တွေဟာတပည့်တော်ရဲ့ဆွမ်းတပည့်တော်ရဲ့အလှကိုဖျက်ဆီးတာပဲတပည့်တော်ရဲ့ဆွမ်းသားပင့်နာတာကိုအလေးကရုမပြုတာပဲလို့မြတ်စွာဘုရားကိုသွားပြီးတော့လျှောက်တယ်လျှောက်တဲ့အခါကျတော့မှမြတ်စွာဘုရားကတန်ဃာတော်တို့ရဲ့အပြစ်ကိုမပြောဘဲနဲ့မင်းကြီးတန်ဃာတော်တွေဆိုတာသင်မင်းကြီးနဲ့အကျွမ်းတဝင်ရင်းနှီးမှုမရှိတဲ့အတွက်ကြောင့်မို့လို့မကြွလာတာလည်းဖြစ်တယ်
နောက်တစ်ခုကအဝင်အထွက်မလုတဲ့နေရာဖြစ်လို့မကြွလာတာလည်းဖြစ်တယ်ရှင်ဘုရားတန်ဃာတော်များမဝင်ကောင်းမထွက်ကောင်းတဲ့နေရာရေလို့ရှိသေးလားရှိတယ်မင်းကြီးတဲ့အဲ့ဒါဘုန်းကြီးတို့ပိယတာမှတ်သွားပါမြတ်စွာဘုရားရှင်ကိုတော်မြတ်ကိုတော်တိုင်မိန့်တော်မူတာတန်ဃာတော်များအဲ့ဒီအိမ်မျိုးအဲ့ဒီနေရာမျိုးကိုမဝင်ဘူးမထွက်ဘူးဝင်ချင်းထွက်ချင်းမလုပ်ဘူးအဲ့ဒီအိမ်မျိုးအဲ့ဒီနေရာမျိုးဒါနဲ့ကောသလမင်းကစိတ်ဝင်စားသွားတယ်ရှင်ဖေတန်ဃာတော်တို့ဟာသုတ်တံမာတော်မှသွားပြီးတော့သုတ်တံတူတင်ဆောက်တည်တယ်လို့တပည့်တော်ကြားဘူးတဲ့အခုတန်ဃာတော်များမဝင်ကောင်းမထွက်ကောင်းတဲ့နေရာဌာနတွေရှိတယ်ဆိုတာတပည့်တော်သိကြပါတယ်မြတ်စွာဘုရားအဲ့ဒါဘယ်လိုနေရာဌာနမျိုးတွေလဲတပည့်တော်ကိုဟောပါဘုရားဆိုတော့မှအဲ့ဒီမှာဘုန်းကြီးတို့ပိယတာကြီးမြတ်စွာဘုရားရှင်ကိုတော်မြတ်သည်တန်ဃာတော်များအကျွမ်းတဝင်အရင်တနည်းမဝင်မထွက်မလုတဲ့နေရာဌာန6မျိုးဘယ်နှမျိုးပိယတာနံပါတ်1တဲ့တန်ဃာတော်များအဝင်ထွက်မလုတဲ့အိမ်တို့နေရာတို့ဆိုတာမြတ်မြတ်နိုးနိုးနဲ့မကြိုဆိုတဲ့နေရာနံပါတ်1မြတ်မြတ်နိုးနိုးနဲ့မကြိုဆိုတဲ့နေရာအဲ့ဒီနေရာမျိုးကိုတန်ဃာတော်များဘရောမှအဝင်ထွက်မလုပ်ဘူးဟုတ်တယ်ဘုန်းကြီးတို့တန်ဃာဆိုတာဘုရားရဲ့သားတော်ပဲဘုရားကိုယ်စားပဲတန်ဃာတစ်ပါးကြွလာတယ်ဆိုရင်မြတ်မြတ်နိုးနိုးနဲ့ဘုန်းကြီးတို့ပိယတာကြီးကြိုဆိုရတယ်ဘာလို့ရတယ်လဲရှင်မကြွပါဗျာကြွပါဗျာကြွပါဗျာမြတ်မြတ်နိုးနိုးနဲ့ရိုးရိုးသေးသေးနဲ့မကြိုဆိုရဘူးလားပိယတာကြီးကြိုဆိုရပါတယ်အဲ့ဒီလိုမြတ်မြတ်နိုးနိုးနဲ့မကြိုဆိုတဲ့နေရာဌာနကိုသွားရင်လည်းတစ်ခါပဲသွားလိမ့်မယ်နောက်ခောက်ကြရင်မသွားတော့ဘူးတဲ့အဲ့ဒီအိမ်မျိုးကိုမသွားသင့်ဘူးတဲ့မြတ်စွာဘုရားကမသွားနဲ့တဲ့နံပါတ်1မြတ်မြတ်နိုးနိုးနဲ့မကြိုဆိုတဲ့နေရာနံပါတ်2မြတ်မြတ်နိုးနိုးနဲ့မရှိခိုးတဲ့နေရာမကြိုဆိုတဲ့နေရာရဲ့မရှိခိုးတဲ့နေရာရဲ့ဘုန်းကြီးကြွလာတယ်နှုတ်ကတော့ကြိုဆိုတယ်ရှင်မရကြွလာတာထိုင်လေဗျာကလထိုင်ပေါ်မှာပြီးပြီဒါပဲအောက်လည်းမရှင်းဘူးကြောလည်းမကြောဘူးအယုတလည်းမပေးဘူးသူ့အလုပ်သူလုပ်နေတယ်ဖုံးဆက်ရင်ဆက်နေမယ်စကားပြောရင်ပြောနေမယ်စည်ရင်တွက်ရင်တွက်နေမယ်ဘုန်းကြီးကြွလာတာတန်ငယ်ချင်းလိုပဲတန်ငယ်ချင်းလိုပဲရှင်မကလထိုင်ထိုင်လေဗျာမထိုင်လိုက်ဗျာထိုင်ကနဘာမှအဲ့ဒီဘုရားတန်ခါကိုတခါတည်းမြတ်မြတ်နိုးနိုးနဲ့ရှ िख ိုးခြင်းမပြုဘူးဆိုလို့ရှိရင်ဘုန်းကြီးတို့ပြေးတာအဲ့ဒီအိမ်မျိုးကိုမသွားနဲ့တဲ့နောက်တစ်ခါနံပါတ်3နေရာထိုင်ခင်းမပေးဘူးတဲ့ဘာမပေးတာလဲနေရာထိုင်ခင်းမပေးဘူးတဲ့ဘုန်းကြီးယဟန်တန်ကကြွလာတယ်ဆိုကိုထိုင်နေထပေးရတယ်ထပြီးတော့ကလထိုင်လေးနဲ့ထိုးပေးရတယ်နေကထိုင်လေးလည်းခင်းပေးရတယ်ဖြာလေးလည်းခင်းပေးရတယ်စောင်းလေးလည်းခင်းပေးရတယ်မြတ်မြတ်နိုးနိုးနဲ့နေရာပေးရတယ်ဘာလို့ရလဲဘုရားသားရဲ့မြတ်မြတ်နိုးနိုးနဲ့နေရာမပေးအဲ့ဒီအိမ်တစ်ခေါက်ပဲနောက်ခေါက်ကြမသွားတော့ဘူးတဲ့အဲ့နေရာမျိုးကတန်ဃာတော်များအဝင်အထွက်မလုပ်သင့်သောအိမ်နဲ့မြတ်စွာဘုရားကဘယ်နှချက်ရှိသွားပြီလဲ3ချက်ရှိသွားပြီနောက်တကနံပါတ်4ထင်ရှားရှိသောလှူဝယ်ဝတ္ထုကိုဖွက်ထားခြင်းတဲ့ထင်ရှားရှိသောလှူဝယ်ဝတ္ထုကိုဖွက်ထားတယ်တဲ့အဲ့ဒီဘုန်းကြီးမြန်မာကြောက်လို့ဆိုလိုက်ကြပါစို့ဘုန်းကြီးကြွလာတယ်ဟိုကပတ်စံရည်နေတယ်ပတ်စံရည်နေတယ်ဘုန်းကြီးကြွလာတယ်ဘုန်းကြီးကြွလာတယ်ဘုန်းကြီးကြွလာတယ်သွားသိကမန်ကနဲ့တခါတည်းပတ်စံရည်တဲ့တန်းလန်းကအတင်းအိတ်ထဲထိုးထည့်ပြီးတော့အခါနဲ့သွားသိခိုင်းတယ်အဲ့ဒါဖွက်တာအဲ့ဒါဘာလို့တာလဲဘုရားသားအလူခံမှကြောက်လို့ဘာဖြစ်မှကြောက်လို့လဲအဲ့ဒီအိမ်မျိုးဘယ်တော့မှမသွားနဲ့တဲ့မြတ်စွာဘုရားကထင်ရှားရှိတဲ့ဝတ္ထုပစ္စည်းလူရန်ဝတ္ထုပစ္စည်းကိုဖွက်တယ်အဲ့ဒီအိမ်မျိုးကိုမသွားနဲ့ဘယ်နှချက်ရှိပြီလဲကဲနောက်တစ်ခါနံပါတ်5ရှိတဲ့ပစ္စည်းကိုနည်းနည်းပဲပေးလူတယ်တဲ့ရှိတဲ့ပစ္စည်းကိုဗါလဲတဲ့နည်းနည်းပဲပေးလူတယ်တဲ့ကြွတော့ကြွလာတယ်ကြွတော့ကြလာတယ်ဘုန်းကြီးတို့ပြည်သားကြွလာတဲ့အခါကျတော့ကဲဆွမ်းကတ်ချိန်ကြီးဆိုလိုက်ကြပါစို့ဘုန်းကြီးရဟန်းတန်ကကြွလာတော့ဆွမ်းကတ်ချိန်ကြွလာတဲ့အခါကျတော့ချက်ထားတာဟင်းက3မျိုးချက်ထားတယ်ဘယ်နှမျိုးချက်ထားလဲဝတ်သားဟင်းရဲ့ကြက်သားဟင်းရဲ့ချမောင်ရဲ့ကြော်ရဲ့ဘယ်နှမျိုးချက်ထားလဲ3မျိုးချက်ထားတယ်3မျိုးချက်ထားတဲ့အခါကျတော့ဒီကဲဆိုရင်ကိုယဟန်တန်ကတခါတလေကြွလာတာ4မျိုး5မျိုး6မျိုးလောက်ကိုကတ်တင်တာပေါ့ဟုတ်တယ်မဟုတ်လားဒါပေမဲ့လည်းမိဖို့တည်းဝင်သွားတယ်ကြောင်ရင်ဖွင့်ကြည့်တဲ့အခါကျတော့
ဝတ်သားကကလေးပြန်လာစားဖို့လို့ချက်သားကဘသူ့အတွက်ချမောင်ဝဲကျော်ကကြော်ရင်လွယ်တယ်အခုထကြော်ခုရတယ်ဘုန်းကြီးချမောင်ဝဲကျော်ပဲကတ်တာကောင်းတယ်အဲ့ဒါချမောင်ရဲကျော်လေးတွေရှင်ဗျာဈေးလည်းမသွားသေးဘူးဒီမှာဘာမှလည်းမရှိဘူးဗျာချမောင်ရဲကျော်ပဲရှိတယ်ဗျာဘုန်းကြီးကတော့ဘာပြောမှလဲသူမိဖို့ကြောင့်လည်းဝင်ကြည့်တာမှတ်လို့ချမောင်ရဲကျော်ပဲရှိတယ်ရပါတယ်ကမာကြီးရှိတာနဲ့ပဲကတ်ဖို့ဆိုတော့ဟောချမောင်ရဲကျော်လေးနဲ့ငပြည့်လေးနဲ့ညင်းနီးတို့စရာလေးနဲ့ကတ်လို့ပေးလိုက်တာအဲ့ဒီအိမ်မျိုးတစ်ခါပဲသွားတယ်အဲ့ဒီအိမ်မျိုးနောက်အခေါက်ကျရင်မသွားနဲ့တဲ့အဲ့ဒါအဝင်အထွက်အကျွမ်းတဝင်အရင်นี่မလို့သင့်တော့အိမ်တဲ့ဘုရားကိုတော်တိုင်ကောသလကိုဟောနေတာဘယ်သူကိုဟောနေတာအဲ့ဒီတော့ဘုန်းကြီးဟန်တန်ကကြွလာမြတ်မြတ်နိုးနိုးနဲ့ဟုတ်လားပရိသတ်ရေနေတိုင်းလာတယ်လည်းမဟုတ်လာတိုင်းလာတယ်လည်းမဟုတ်တခါတည်းကြွလာတဲ့ခရီးကြုံလို့ဝင်လာတာမျိုးတို့အဲ့ဒါအာဂနုဖြစ်နဲ့ရောက်လာတာမျိုးဆိုရင်မြတ်မြတ်နိုးနိုးနဲ့ကြိုးစိုးပါမြတ်မြတ်နိုးနိုးနဲ့ရှ िख ိုးပါမြတ်မြတ်နိုးနိုးနဲ့နေရာခင်းပါသင်ရှားရှိတဲ့ဝတ္ထုပစ္စည်းတွေလည်းဖွက်မထားပါနဲ့ဘာဖြစ်လဲပြောင်းပေါ့ဟုတ်လားပရိသတ်ရေရှိတဲ့ပစ္စည်းကိုနည်းနည်းပဲပေးလှူတဲ့အိမ်မျိုးကိုလည်းမသွားနဲ့နောက်တကနံပါတ်6အကောင်းနေရှိပါလေအညံ့ကိုသာပေးလှူတဲ့အိမ်တဲ့အကောင်းနေရှိပါလေအညံ့ကိုသာပေးလှူတဲ့အိမ်မျိုးကိုအဝင်ထွက်မလုံးနဲ့တဲ့မြတ်စွာဘုရားကဒါဘုန်းကြီးတို့ပြည်သားသဘောပေါက်တယ်ဟုတ်လားပြည်သားကြီးနောက်တကနံပါတ်9မယုံမသေးပေးလှူတဲ့အိမ်မျိုးတဲ့ဗါတယ်လေပြည်သားမယုံမသေးပေးလှူတဲ့အိမ်မျိုးတဲ့ဘုန်းကြီးရဟန္တာကကြွလာဒူးလေးတုပ်လို့လက်နှစ်ဖက်နဲ့သေချာရိုးသေးသေးကပ်ပေါ့အဲ့လိုမဟုတ်ဘူးတကယ်ချင်းပေးတယ်လို့ပြစ်ပေးတာမျိုးလို့ဒီလိုမယုံမသိမလုပ်အောင်မယုံမသိပေးလို့တဲ့အိမ်မျိုးကိုလည်းဘုရားကမချစ်ကနေနောက်တကနာမ8ဆုံးကပ်ပြီးတော့ကဲတွေ့မှသွားသူလူတာစားတော့ဆုံးကပ်ပြီးတဲ့အခါကျတော့ကဲဓမ္မကြီးတွေကုသိုလ်လေးရအောင်ကပရိလေးလေးယူအောင်ရည်သက်လေးလေးချပေးမယ်တရားလေးလေးဟောအောင်မယ်ဆိုတော့အဲ့ဒီလိုပရိလေးရွတ်လို့ပရိရွတ်ပေးတာမျိုးတို့ရည်သက်ချပေးတာမျိုးတို့တရားဟောတာမျိုးတို့ကိုပြုလုပ်နေတဲ့အချိန်ကကာလမှာဘုန်းကြီးတို့ပရိသတ်ကြီးတရားဟောတာကိုနားမထောင်မဲနဲ့ထသွားတဲ့အိမ်မျိုးဆိုရင်နောက်ဘယ်တော့မှမသွားနဲ့တရားဟောလဲနာရတယ်တရားဟောလဲဘာဖြစ်တရားဟောလဲနာတယ်ထမသွားအဲ့လိုအိမ်မျိုးကသူတရားမနာခြင်းလို့နောက်တကနာမ9ဒါအဲ့ဒါမြတ်စွာဘုရားကကောသလမင်းကိုဟောနေတာတခါကြီးခရီးဥကြိုတဲ့ကရိုးသေးသေးကြိုရတယ်ဗျာခင်ဗျားရိုးသေးမှမကြိုဘဲနေတယ်မြတ်မြတ်နိုးနိုးနဲ့တရားထိုင်ခင်းပေးရတယ်မြတ်မြတ်နိုးနိုးနဲ့လှူရတယ်သင်ရှားရှိတဲ့ဝတ္ထုကိုဖွက်မထားရဘူးတရားဟောတဲ့အခါမှာလည်းရိုးသေးသေးနဲ့နာရတယ်တချို့ကပြောသေးတယ်တရားဟောကနေကြရင်ဘုန်းကြီးတို့ခဏခဏကြုံတယ်ရှင်ဗျာတော့တရားဟောတာရေးမကြည့်ဘူးဟင်းဆိုချိုမှတရားဆိုတူမှတချို့ကလူပြောတယ်တရားတူတူနာခြင်းတယ်တချို့ကြတော့ဟောပါဗျာဟောပါဗျာတူတော့မတူဘူးပေါ့သလားတရားချင်းဝင်နေရရဲ့အစ္ဆာတရားသူ့ရဲ့နှလုံးခံယူချက်ချင်းမတူဘူးအေးအဲ့တော့ဘိန်းတို့ပိသာကောသလမင်းကအဲ့ဒီလိုမြတ်စွာဘုရားကိုလျှောက်တော့မြတ်စွာဘုရားကအဲ့ဒီမချင်းကတဲ့သောအိမ်9မျိုးအဲ့ဒါကိုဘုရားရှင်ကိုတော်မြတ်ဟောတဲ့အခါကျတော့နောက်ဆုံးတော့မြတ်စွာဘုရားကမင်းကြီးရဲ့တဲ့တန်ဃာတော်တွေနဲ့ယဉ်ဤကျွမ်းဝင်ခင်မင်ရတာဟာကောင်းပါလေတေဂန်ဤကာလမှာတော်မှတန်ဃာတော်တွေကြွလာပြီးတော့ပရိတရားတွေနာယူလို့ဘဝခရီးတစ်ခုကူးသွားနိုင်တာပေါ့တန်ဃာတော်တို့ရဲ့ယဉ်ဤမှုတန်ဃာတော်တို့ရဲ့တန်ဃာတော်တွေနဲ့ယဉ်ဤမှုရလာခါဘဝခရီးကူးလဲကောင်းပါတယ်ဘဝခရီးကူးလဲဘာဖြစ်လဲပရိသတ်ကောင်းတာပေါ့တန်ဃာတော်တွေနဲ့ယဉ်နေတော့အကြောင်းရှိလို့ရှိရင်ဟဲ့ဘုန်းကြီးတပ်ပင်အောင်သွားအိမ်မှာရေထဲချအောင်မယ်ငါပြေးနေပြန်တရားနာအောင်မယ်လို့တပ်ပင်ဆိုတော့ဘဝကူးမဲ့အချိန်အသေးကံဤအသက်ထွက်တဲ့အချိန်မှာတော့မှတန်ဃာတော်တွေကကြွလာပြီးတော့ပြိဋ္ဌိရွတ်မယ်တရားတွေဟောမယ်ဆိုအဲ့ဒီရွတ်တဲ့ပြိဋ္ဌအဲ့ဒီဟောတဲ့တရားတွေနာကြားပြီးတော့ဝိညာဉ်ချုပ်သွားရင်သူဂတိဘုံကိုရောက်နိုင်လားမရောက်နိုင်ဘူးလားဒါကြောင့်မြတ်စွာဘုရားကမင်းကြီးရဲ့တန်ဃာတော်တွေနဲ့ယဉ်ဤကျွမ်းဝင်ရတာတေဂန်ဤအချိန်မှာတော့မှတန်ဃာတော်တွေကြွလာပြီးတော့အဲ့ဒီလိုအားကိုးရပါတယ်ဒါကြောင့်မင်းကြီးတန်ဃာတော်တွေနဲ့ယဉ်ဤအောင်နေပါရိုးသေးသေးလုပ်ပါဘုရားကဒါဟောတာဆိုတော့ကောသလမင်းကစဉ်းစားတယ်ငါဘုရားရဲ့တန်ဃာတော်တွေနဲ့ယဉ်ဤအောင်ဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲဆိုရင်မြတ်စွာဘုရားကပြောပြီးပြီ
ရိုးရိုးသေးသေးချင်းကရိုးရိုးသေးသေးလူလေးလေးစားစားလူမြတ်မြတ်နိုးနိုးတရားနာဒါလိုက်နာယုံပဲဥစ္စာကိုကောသလမင်းကအတွေးကတစ်မျိုးပေါက်သွားဘယ်လိုတွေးပေါက်သွားတော့လို့ဆိုတဲ့အခါကျတော့ဩဘုရားရဲ့သားတန်ဃာတော်တွေနဲ့ယဉ်ဤအောင်ဘယ်လိုလုပ်မလို့ဆိုရင်ငါများစွာဘုရားရဲ့ဆွေမျိုးဘုရားရဲ့အမျိုးဘုရားရဲ့အမျိုးတွေကမင်းသမီးတစ်ပါးကိုမိဘရဲ့ခေါင်းကြီးမြှောက်လိုက်ရင်သူ့အကြံကလည်းစဉ်းစားကြည့်ဦးမိဘရဲ့ခေါင်းကြီးမြှောက်လိုက်ရင်ငါဘုရားအမျိုးဖြစ်သွားပြီဘုရားအမျိုးဖြစ်သွားရင်တန်ဃာတွေငါရှိဝင်မှာပဲကောသလမင်းကြီးကဘုရားရဲ့ဆွေမျိုးဘုရားရဲ့ဆွေမျိုးငါရှိဝင်မှာဒီတန်ဃာတော်တွေအတွေးကတခြားတွေးတာတခြားတွေးတာလည်းမပြောနဲ့ပရိသတ်ကြီးကောသလမင်းကြီးကဉာဏ်ကလည်းအလွန်နေတဲ့မင်းကြီးတဲ့အဲ့ဒါတခါလေတူတူပြောဆိုသူဒီဥစ္စာကိုသူ့စိတ်ထဲကစွဲနေရောစွဲနေတဲ့အခါကျတော့ဘယ်နဲ့လှုပ်တုံးလို့ဆိုတော့ကပိလုရွှေနန်းကိုရာဇသံပို့တာဘာပို့တာလဲပရိသတ်ရာဇသံဆိုတာအမိတ်ပို့တာအမိတ်ပို့တာဘယ်လိုပို့လိုက်တုံးလို့ဆိုတော့တာကီဝင်မင်းသမီးတစ်ပါးတစ်ပါးကိုကောသလရွှေနန်းတော်ကိုလာဆက်ရမယ်ဆက်ချင်းဆက်မဆက်ရင်စစ်ခင်းမယ်တဲ့ဘာလို့မယ်တဲ့လဲစစ်ခင်းမယ်တဲ့လှုပ်ပုံတာကီဝင်မင်းသမီးတစ်ပါးငါပေးရမယ်တဲ့မပေးလို့ရှိရင်စစ်ခင်းမယ်တဲ့ဆိုတော့မြတ်စွာဘုရားရဲ့ဆွေတော်မျိုးတော်တွေရှိကိုဒီယာတတန်ကြီးကရောက်သွားတဲ့အခါကျတော့အဲ့ဒီမှာကပိလုရွှေနန်းမှာရှင်မင်းလုံနေတာကမဟာနာမင်းကြီးဗာမင်းကြီးတဲ့ပရိသတ်သုတ္တရဏမင်းကြီးနတ်ရွာဆန်းနန္ဒမင်းသားကိုနန်းအပ်မယ်ဆိုတော့လေနန္ဒမင်းသားကယဟန်ပြုသွားတယ်ကဲသားတော်ရာဟုလာကိုထိနှံအပ်မယ်ဆိုတော့လည်းပဲသားတော်ရာဟုလာလည်းသင်္ကန်းဝတ်သွားတယ်ဆိုတော့ဖရာရဲ့ဆွေရင်းမျိုးရင်းတွေကထိနှံဆက်ခံမဲ့လူတယောက်မှမရှိဘူးဆိုတော့အဲ့ဒီမှာမြတ်စွာဘုရားနဲ့ဝမ်းကွဲဥလေးတော်တဲ့မဟာနာမင်းကြီးကတပိလုရွှေနန်းကိုအုပ်ချုပ်နေတယ်သူကအုပ်ချုပ်နေတဲ့အခါကျတော့မဟာနာမင်းကြီးကအဲ့ဒီမှာစီဝေဝဲခေါ်တာတာကီဝင်မင်းတွေကိုတို့ဘယ်လိုလုပ်ကြမလဲကောသလဘယင်ကတော့တို့ရှိကိုရာဇသံပို့ပြီတာကီဝင်မင်းသမီးတစ်ပါးတို့ရှိပို့ရသူရှိပို့ရမယ်တဲ့အဲ့ဒါဘယ်နဲ့လုပ်ကြမလဲတို့ကလည်းပဲတခြားလူမျိုးတခြားသွေးနှောတာတို့ကမကြိုက်ဘူးမြတ်စွာဘုရားနဲ့ရသောတရားကိုပဲကြည့်မောင်နှမတဝင်းဝဲပြန်ပေးသားရတာဇနဗရကလျာဏီနဲ့နန္ဒမင်းသားကိုကြည့်မောင်နှမအရင်ပြန်ပေးသားမဲ့နေ့မှာမြတ်စွာဘုရားကြွသွားပြီးတော့နန္ဒမင်းသားခေါ်သွားတာမြတ်အိုမပြပြီးတော့နတ်သမီးပြပြီးတော့ဘုရားချုပ်ခဲ့တာကီဝင်မင်းတွေကလည်းဇက်ကြီးပုံကအဲ့ဒီလောက်ထိကြီးတာသူတို့အမျိုးတခြားလူလာရောလို့မရဘူးကဲအဲ့ဒါဆိုတို့စစ်တိုက်မလားဟာတို့က၅ပါးသီလကိုအသက်ထက်မြတ်လို့တယ်တာကီဝင်မင်းတွေကဘုန်းကြီးတို့ပြည်တာစစ်ပညာထဲမှာ၄ပညာအတတ်ဆုံးတယ်ဘာပညာအတတ်ဆုံးပဲလဲဒါကြောင့်ဘုန်းကြီးတို့ဘုရားလောင်းတော့၄တော်တင်ကန်းကြားဘူးတယ်မို့လားဘုရားသားကြီးအဲ့ဒါမှတ်ထားတာကီဝင်မင်းတွေက၄အတတ်သိကျွမ်းကျင်တာပဲလေးအတတ်နဲ့တစ်ဖက်ကန်းတတ်တဲ့တာကီဝင်မင်းတွေကကောသလစစ်တပ်လောက်ကတော့မကြောက်ဘူးဘုရားတိုက်တိုက်နိုင်တယ်ဒါပေမဲ့လို့မြတ်စွာဘုရားရဲ့တရားကိုနာပြီးတော့တက်ကြပုဒ္ဒတာကီဝင်မင်းတွေဟာသူများအသက်ဘယ်တော့မှမတတ်တော့ဘူးအဲ့တော့ဘယ်နဲ့လောက်ကြမလဲတို့သီလကိုအသက်ထက်ပြန်လို့တာတို့ကစစ်ခင်းရင်လည်းပဲတို့ပါဏာတိပါဒကံကြီးထိုက်လိမ့်မယ်စစ်မခင်းမြန်ရင်လည်းပဲတို့ဆွေမျိုးတွေကပေးလိုက်ရလို့ရှိရင်လည်းတို့အမျိုးဟာတော့ပြင်သွေးနှောပြီသွေးရောပြီကဲဘယ်နဲ့လောက်ကြမလို့ဆိုတော့အဲ့ဒီမှာတခါတော့ဘုန်းကြီးတို့ပြည်သားတူတူပြောဆိုတိုင်မရင်ကနေပြီးတော့မဟာနာမင်းကြီးကအဲ့ဒီတော့မှသူ့အကြောင်းသူပေါ်ပြတာဟေးခုမှငါအုံနောက်ထဲအတွေ့တစ်ခုရောက်လာတယ်မင်းတို့စိတ်မပူနဲ့ငါနန်းတော်မှာခိုင်းနေတဲ့ကြွန်မနဲ့ငါနဲ့လွန်လွန်ကျူးကျူးဖြစ်ပြီးတော့မွေးထားတဲ့မိန်းကလေးတယောက်ရှိတယ်ဝါသဘခတ္တိယတဲ့ဘယ်သူတဲ့လဲပရိသတ်မင်းသမီးလေးတစ်ပါးရှိတယ်ကွသူ့ကိုတို့ပေးလိုက်မယ်ဆိုတော့ဘုန်းကြီးတို့ပရိသတ်ဒီမှာကြည့်အဖေကမဟာနာမင်းကြီးတာကီဝင်မင်းဟုတ်လားပရိသတ်အမေကကြွန်မအမေကပါလားပရိသတ်
နန်းတော်ထဲမှာခိုင်းနေတဲ့ကျွန်မနဲ့မဟာနန္တာကိဝင်မင်းကြီးနဲ့မှားပြီးတော့ရထားတာမင်းသမီးလေးတစ်ပါးရှိတယ်ဝါသဗခတ္တိယတဲ့အဲ့ဒီဝါသဗခတ္တိယကိုပေးလိုက်မယ်တို့တာကိဝင်မင်းဆိုပြီးတော့ဘယ်လိုလဲဟုတ်တယ်တာကိဝင်မင်းမျိုးအစ်စ်တော့မဟုတ်ဘူးအဖေသွေးတော့ပါတယ်ဘ누구သွေးပါလဲဘုရားအဖေကတာကိဝင်မင်းအမေကတော့ကျွန်မဒါနဲ့ကောသလမင်းတန်သတင်းပို့ရောကောသလမင်းကြီးစစ်မခင်းပါနဲ့တာကိဝင်မင်းသမီးတစ်ပါးပို့မယ်လို့ဆိုတဲ့အခါကျတော့မှမင်းခံမင်းသားနဲ့လာကြိုမယ်ကောသလမင်းကအမလီမင်းခံမင်းသားနဲ့လာကြိုမယ်ဆိုတော့ကောသလမင်းကအမိန့်တော်ပေးလိုက်တယ်တာကိဝင်မင်းတွေကညံများတယ်မတညံထက်တဲ့ပုဂ္ဂိုလ်ကြီးငါကညံနေတယ်အဲ့တော့ငါအညာခံရမယ်ငါအညာခံရမယ်အဲ့တော့ဒီလိုလို့မူကြီးမရသေနာပိတွေကိုမှားလိုက်တယ်အဲ့ဒီငါကိုဆက်သားမဲ့မင်းသမီးနဲ့မဟာနံမင်းကြီးနဲ့ပွဲတော်အတူတူတဝိုင်းထဲမှာထမင်းတူတူစားပေးစေစားမှခေါ်လာတဲ့ကဲဘိတို့ပြေတဲ့အဲ့ဒီပြဿနာရှင်းကြတော့ကောသလမင်းကလှုပ်ပြီကျွန်မရဲ့သမီးနဲ့တာကိဝင်မင်းသမီးနဲ့ကျွန်မရဲ့သမီးကမွေးတဲ့ဝါသဗခတ္တိယမြောက်မဲ့မိဖုရားနဲ့မဟာနံမင်းကြီးနဲ့တဝိုင်းနဲ့ပွဲတော်တူတူတည်ရမယ်အဲ့ဒီလိုပွဲတော်တည်နေတဲ့အချိန်ကြမှာပွဲတော်တည်မှခေါ်လာခဲ့မတည်ရင်အဲ့ဒါငါ့ကိုညားတာဒီလိုလှုပ်လို့ပေးလိုက်တော့ဒီကနေရောက်သွားတော့သတင်းပို့ပါမဟာနံမင်းကြီးကိုမိဖုရားအဆောင်ရောင်နေနဲ့စစ်တပ်တွေနဲ့ချီကူတွေနဲ့ရင်ရက်ထားတွေနဲ့အခမ်းအနားနဲ့ကိုလာကြိုတာအဲ့ဒီဝါသဗခတ္တိယမင်းသမီးကိုလာကြိုတဲ့အခါကျတော့မဟာနံမင်းကြီးကိုလျှောက်တယ်မြတ်သောမင်းကြီးကောသလမင်းကြီးရာဇသံပါပါတယ်ပြောပါတော့ကွာရှင်မင်းကြီးနဲ့အတူတူယခုဝါသဗခတ္တိယမင်းသမီးနဲ့အတူတူပွဲတော်တီမသာလည်းခေါ်လာခဲ့ပါလို့အမိန့်ရှိပါတယ်ဗျာကိုယ်တော့ကြပြီကဲအေးမင်းတို့ပြောတဲ့အတိုင်းဖြစ်စေရမယ်ဆိုပြီးတော့မာနမင်းကြီးကအဆောင်ထဲပြန်ဝင်သွားကဲမင်းတို့ပါလာတဲ့မိဖုရားအဝတ်စားတွေကဲဆင်ကွာဆိုပြီးတော့အဲ့ဒီမှာဝါသဗခတ္တိယမင်းသမီးကိုမိဖုရားအဆောင်ရောင်နေဆင်နေတော့မှမဟာနံမင်းကြီးကချွေနှန်းတော်တဲ့အဆောင်ထဲပြန်ဝင်သွားပြီးတော့မူကြီးမရတွေတိတ်ခေါ်ပြီးတော့တိုင်ပင်လိုက်တယ်ဟေ့ဒီလိုတော့ကောသလမင်းကတော့အမိန့်ထုတ်ပြီးအဲ့တော့ဒီမှာငါပြောမယ်ငါတို့ပွဲတော်တည်မယ်လို့ထိုင်နေတဲ့အချိန်ဆိုလိုက်ကြပါစို့ငါကထမင်းလို့ကိုယူနေတဲ့အချိန်ဝါသဗခတ္တိယမင်းသမီးကထမင်းလို့ကိုယူပြီးတော့စားနေတဲ့အချိန်မှာမင်းတို့ငါရှိဘူးလာခဲ့နိုင်ငံခြားကအရေးကြီးတဲ့တန်တမန်တော်ကြီးများရောက်နေပါတယ်ဗျာလှုပ်ပုံမဟုတ်ဘူးမှာအဲ့ဒါမင်းကြီးနဲ့တွေ့ကျင်လို့အခမ်းဆောင်မှာအမြန်ဆုံးကြွပါဗျာလို့မင်းတို့អော်ပြီးတော့ငါလာပင်ငါထားလိုက်လာမယ်ဘာရမလဲကောသလညံလောက်ကတော့ဘုန်းကြီးတို့ပြေးသားကြီးမဟာနန္တာကိမင်းကြီးကသူ့တို့တဲ့ညံထက်တာမှန်ပါဖေရဆိုပြီးတော့အထက်မှာတိုင်မြင်ပြီးတော့နေရောတို့ပြောဆိုဝါသဗခတ္တိယမင်းသမီးမင်းမြောက်တဲ့သား၅ပါးရှင်လို့ပြီးတဲ့အခါကျတော့မိဖုရားဆောက်အောင်နေရှင်ပြီးတဲ့အခါကျတော့မှအဲ့ဒီမှာထမင်းဝိုင်းကြီးရွှေလင်မန်းကြီးနဲ့ထက်အခါတဲ့ကြာကြာနာပွဲတော်တီးဟိုမူကြီးမရသေနာပြည်တွေကလည်းကြည်နေတယ်သူတို့စားမလားမစားဘူးလားဒီကနေ့ခေတ်လို့ဆိုရင်တော့ဗီဒီယိုတွေပါတယ်ရိုက်ပြီးမှတန်းတင်သွားပြလို့ရတာပေါ့ဟိုမှာဘယ်ရှိမလဲဟိုတုန်းကတော့ဒီလိုပဲရိုးပဲကြည့်ရတာပေါ့ကြည့်တဲ့အခါကျတော့ဝါသဗခတ္တိယမင်းသမီးကပွဲတော်တယ်မလို့ဆုံးလုံးတလုံးယူမဟာနံမင်းကြီးကလည်းပဲပွဲတော်တယ်မလို့ဆိုဆုံးလုံးတလုံး၌အဲ့ဒီအချိန်မှာအမကြီးနှစ်ယောက်ကပြေးလာပြီးတော့မှန်မြတ်သောမင်းကြီးဗျာနိုင်ငံခြားကဧည့်သည်တမန်တော်များရောက်နေပါတယ်အခမ်းတော်မှာအရေးကြီးပါတယ်တဲ့ဗျာတဝန်လွန်များလည်းပါပါတယ်တဲ့ဗျာခိတ္တခဏကြွတော်မူပါဗျာအေးဆိုပြီးတော့မဟာနံမင်းကြီးကလက်ဆေးပြီးတော့ထားသွားတယ်စားနေဝါသဗခတ္တိယမင်းသမီးကိုစားနေဆိုတော့ဟိုကလည်းမင်းကြီးဆိုတော့ကြောက်တာပေါ့စားနေအဲ့ဒါနဲ့ပြန်လာအိုးငါအုံနောက်တွေ6အလုပ်တို့ကျွဟဲ့ပြီးပြီလားပြီးပြီကသိမ့်ဆိုတော့ပြီးရောပြီအဲ့ဒီခါကျတော့မှကြိုက်ဒါဆိုစိတ်ချရပြီဒါတာကိဝင်မင်းသမီးအစ်စ်ပဲအဲ့ဒါဆိုကဲအဲ့ဒါဆိုခေါ်သွားကြသို့ဆိုပြီးတော့ဘုန်းကြီးတို့ပြေးသားရေးအဲ့ဒါတာဝတိခေါ်သွားပြီးတဲ့အခါကျတော့ဟိုရောက်တော့ကောသလဘယင်ကဒီဝါသဗခတ္တိယမင်းသမီးကိုမိဘရဲ့ခေါင်းကြီးမြောက်တယ်တဲ့မိဘရဲ့ခေါင်းကြီးမြောက်ပြီးတော့သူ့စိတ်ထဲမှာလည်းဝမ်းသာနေတာပေါ့ငါဖယားနဲ့အမျိုးတော်တယ်ငါကဖယမျိုးနဲ့သူဂုံယူနေတာ
အဲ့ဒီလိုနဲ့ဘုန်းကြီးတို့ပိယတာရေအဲ့ဒီမိဘရဲ့ခေါင်းကြီးဝါဒဘခတ္တိယကနေပြီးတော့ကောသလမင်းကြီးနဲ့အကြောင်းပါလို့သားတော်လေးတစ်ပါးဖွားတယ်သားတော်လေးတစ်ပါးဖွားတဲ့အခါကျတော့ကပိလုကိုသတင်းပို့ရောကဲမူကြီးမရသေနာပတိတွေကဟဲ့အမကြီးတယောက်သွားသမ်းမကြီးတယောက်သွားသမ်းမဟာနာမင်းကြီးကိုသတင်းသွားဖို့ကောသလမင်းကဒီမှာသူတို့ရဲ့တာဂိဝင်မင်းသမီးလေးဝါဒဘခတ္တိယကနေပြီးတော့ငါကောသလမင်းနဲ့အကြောင်းပါလို့သားတော်တစ်ပါးဖွားတဲ့သွားလျှောက်ချေဆိုပြီးတော့အဲ့ဒါမင်းချင်းယောက်ျားတစ်ယောက်ကိုလွတ်လိုက်တာပရိသတ်ရေသားတော်လေးဘယ်လိုနာမည်ပေးမလဲသွားသူ့အဖို့ရှိနာမည်သွားတောင်းဆိုပြီးတော့လွတ်လိုက်တာဟိုရောက်တဲ့အခါကျတော့အကျိုးအကြောင်းကိုနားထောင်ပြီးတော့မဟာနာမင်းကြီးကဝါဒဘခတ္တိယမင်းသမီးလေးဟာသားမဖွားခင်တုန်းကတော့မှကောသလရွှေနာမှာအမတန်ထင်ပေါ်ကြော်ကြားတယ်ကောသလမင်းကြီးကိုနိုင်ရတယ်လွှမ်းမိုးနိုင်တယ်အုပ်ဆိုးနိုင်တယ်သားယောက်ျားလေးမွေးလာပြီဆိုရင်တော့ဖြင့်ကွယ်ကောသလမင်းကြီးရဲ့ချစ်ချင်းခင်ချင်းတွေပို့ပြီးတော့ရနိုင်တော့မယ်လို့အဲ့ဒီလိုပြောလိုက်တာအဲ့ဒီလိုပြောတဲ့စကားကိုဘုန်းကြီးတို့ပိယတရေပါဠိလိုအတူကောက်ပြောရင်တော့ဝံလဘဘာတယ်လဲပိယတရေဝံလဘဆိုတာအကျွမ်းဝင်ရင်းနှီးချစ်ခင်ခြင်းကိုရမယ်ပုဂ္ဂိုလ်လို့အဲ့ဒီလိုပြောလိုက်တာကိုသွားပြီးတော့နာမည်သွားတောင်းတဲ့တမန်ကနားလေးနေတယ်တဲ့ဘာဖြစ်နေတယ်လဲနားလေးနေတယ်ဆိုတော့သူ့နားတဲ့ဘာကြတော့ဆိုတော့ဝိတ္တုပဟိုကပြောလိုက်တာကဝံလဘအကျွမ်းဝင်ရင်းနှီးမဲ့ပုဂ္ဂိုလ်အကျွမ်းဝင်ရင်းနှီးမဲ့ပုဂ္ဂိုလ်ဆိုတော့နလေးပလေးနဲ့ကြားလာတာဝိတ္တုပနဲ့ကြားလာရောကြားလာတဲ့အခါကျတော့ကောသလရွှေနန်းရောက်တဲ့အခါကျတော့ကောသလမင်းကြီးကမေးတယ်ဟဲ့သူ့ဘိုးတော်ကြီးမဟာနန်းကဘယ်လိုနာမည်များပေးလိုက်လဲမှန်မှမြတ်သောမင်းကြီးဝိတ္တုပပါတယ်ဗျာဆိုတော့ကောသလမင်းကြီးကဘာနာမည်ကြီးလဲကွာဝိတ္တုပတဲ့ကဲသူကသူဝိတ္တုပမကလို့ဘာတုပဖြစ်သူ့အဖိုးပေးတဲ့နာမည်ပဲတွင်သေးဆိုပြီးတော့ဘိဓိပိယတိုင်းကောသလမင်းကြီးကလည်းပဲသူ့သားတော်ကိုဝိတ္တုပတဲ့ဘသူတဲ့လဲပိယတာဝိတ္တုပလို့မှဲ့ရောမှဲ့တဲ့အခါကျတော့ဒီကလေးကိုတော်တော်ချစ်တယ်ကောသလမင်းကချစ်တဲ့အခါကျတော့သားတော်ဝိတ္တုပကိုငယ်ငယ်ရွယ်နဲ့ပဲဘိဓိပိယတိုင်းစစ်သေနာပတိခံရတယ်ဘာခံရတယ်စစ်သေနာပတိခံရတဲ့သူသားတော်ကိုငယ်ငယ်ရွယ်နဲ့ပဲအဲ့တော့ဒီကလေးအရွယ်ရောက်လာတဲ့အခါကျတော့နန်းတော်ထဲမှာရှိတဲ့အခြားသောမင်းကြီးမင်းသားတွေရှိသေးတယ်အဲ့ဒီမင်းကြီးမင်းသားတွေမွေးနေ့တို့ဘာလို့ကြလို့ရှိရင်ဘိုးတွေဘွားတွေကလက်ဆောင်တွေပို့ကြတယ်လက်ဆောင်တွေပို့တော့ဒီဝိတ္တုပဆိုတဲ့မင်းသားလေးကအိုးငါအဖိုးလည်းမတွေ့ဘူးအဖွားလည်းမတွေ့ဘူးသူများတွေကလည်းဆိုလက်ဆောင်တွေပေးကြတယ်ဆွေတွေမျိုးတွေကနေပြီးတော့ခမဲတော်ဘုရားရဲ့ဆွေမျိုးကတော့ဒီမှာရှိတယ်မဲတော်ဘုရားရဲ့ဆွေမျိုးကဘယ်မှာရှိတယ်လဲငါမဲတော်မေးအောင်မှာပဲဆိုပြီးတော့မဲတော်သွားမေးတော့ဝိတ္တုပကနေပြီးတော့ဝါဒဘခတ္တိယမင်းသမီးကိုသွားမေးတယ်မဲတော်ဘုရားအခြားသောပုဂ္ဂိုလ်တွေကသူ့မြည်တွေသူ့သားတွေသူ့တူတွေအတွက်ကိုခုရွှေနန်းတော်ကိုလက်ဆောင်တွေပို့တယ်မဲတော်ဘက်ကသားတော်အတွက်အဖိုးတို့ဘွားတို့ဆွေတွေမျိုးတွေကဗလက်ဆောင်မှမပေးပါလားဗျာဆိုတော့အိုးသားရဲ့ခကြီးကအဝေးကြီးဟိုကပိလို့ဆိုတာအဝေးကြီးအဲ့ဒါကြောင့်မပို့တာပါငါသားရဲ့ဆိုပြီးတော့အမှန်မှန်တော့အလိမ်ပေါ်မှာကြောက်လို့ပြည့်တိုင်ခလေးကိုချောထားတယ်ဒါနဲ့ဝိတ္တုပမင်းသား16နှစ်အရွယ်ရောက်လာပြီဘယ်အရွယ်ရောက်လာပြီ16နှစ်အရွယ်ရောက်လာတဲ့အခါကျတော့အဖိုးတွေဘွားတွေထံသွားမယ်လို့ခွင့်တောင်းရောတားတယ်မသွားပါနဲ့သားရဲ့ခကြီးကဝေးပါတယ်မသွားပါနဲ့သားရဲ့ခကြီးကဝေးပါတယ်တားတယ်မရဘူးနောက်တော့ဘုန်းကြီးတို့ပြေးတိုင်းအတင်းစွတ်ညင်းမရဘူးသားတော့သွားမယ်ကဲသွားမယ်ဆိုရင်ငါသားမသွားနဲ့ဦးအမေအရင်တည်းနှမ်းဖို့ပြရတယ်ဦးဒါမှမင်းမို့လို့မှအခမ်းအနားတွေပြင်လိုက်မယ်ဆိုပြီးတော့ဝါဒဘခတ္တိယမင်းသမီးကဘုန်းကြီးတို့ပြေးတိုင်းကပိလို့ရှင်မြို့တော်ကိုစာရေးပြီးတော့ပို့လိုက်တာမဟာနာမင်းကြီးရှိကိုမြတ်သောမင်းကြီးကောသလမင်းနဲ့ရတဲ့ဝိတ္တုပလို့ခေါ်တဲ့သားတော်အဲ့ဒါရွှေနန်းတော်ကိုလာခြင်းလို့တဲ့အဖိုးတွေဘွားတွေတွေ့ခြင်းလို့တဲ့ဆွေတွေမျိုးတွေတွေ့ခြင်းလို့တဲ့အဲ့ဒါလာလိမ့်မယ်ဆိုပြီးတော့ကြိုတင်သတင်းပို့တဲ့အခါကျတော့ဘုန်းကြီးတို့ပြေးသားရေမဟာနာမင်းကြီးကဘယ်နဲ့လှုပ်တုံးလို့ဆိုတော့ဝိတ္တုပလာလို့ရှိရင်အခန့်ကြိုဆိုဖို့လို့ဆိုပြီးတော့မင်းခွန်းနဲ့ဗါလဲပြေးသားမင်းခွန်းကြိုဆောက်တယ်
မင်းကုန်းဆိုတာရှေ့ခေတ်အခေါ်ခဏခေတ်ခေါ်တော့ဘိုထဲခုခေါ်တော့ဗာလဲပရိသတ်ဘိုထဲပေါ့ရှေ့တုန်းကဘိုတွေလာလို့ရှိရင်တဲတဲ့ဘိုထဲရှေ့တုန်းကတော့မင်းကုန်းလို့ခေါ်တယ်အဲ့ဒီမင်းကုန်းကြီးကြိုဆောက်ပြီးတဲ့အခါကျတော့ဝိတ္တုပတဲ့အသက်ကြီးတဲ့ပုဂ္ဂိုလ်တွေပဲမင်းကြီးမင်းသားတွေပဲမင်းကုန်းကနေစောက်ပြီးတော့ကြိုတယ်ဝိတ္တုပတဲ့ငယ်တဲ့ပုဂ္ဂိုလ်တွေကိုအကုန်လုံးကပိလို့ရှင်မျိုးတော်မှာထားပစ်ခဲ့ဘာဖြစ်လို့တုံးဆိုတော့တာဂီဝင်မင်းတို့ရဲ့ဓလေ့ထုံးတမ်းစင်လာကလူချင်းတူတာတောင်မှကြီးတဲ့လူကိုငယ်တဲ့လူကကြော့ရတယ်အစင်လာရှိတယ်သူတို့ကတာဂီဝင်မင်းကတရက်ကြီးလဲကြော့ပဲနှစ်ရက်ကြီးလဲကြော့ပဲဘုန်းကြီးတို့ဒီလူလောကမှာကတော့ဘုန်းကြီးယဟန်တန်ကကြော့တယ်မိဘဆရာသမားကြော့တယ်သူတို့ကအဲ့လိုမဟုတ်ဘုန်းကြီးယဟန်တန်ကရောမိဘဆရာသမားရောလူချင်းတွေ့လဲပဲအသက်ကြီးရင်ကြီးတဲ့လူကအကြော့ခံငယ်တဲ့လူကကြော့ရတယ်ဆိုတော့ဝိတ္တုပကကျွန်မကမွေးတဲ့သားဟိုမှာအကြော့မဲ့ပုဂ္ဂိုလ်တွေကတာဂီဝင်မင်းအစ်စ်တွေဆိုတော့တာဂီဝင်မင်းတို့ကဒီကျွန်မရဲ့မွေးတဲ့သားကိုမကြော့နိုင်ဒါကြောင့်မို့လို့ဝိတ္တုပတဲ့ကြီးတဲ့ပုဂ္ဂိုလ်တွေပဲကြိုတယ်သူငယ်တဲ့ပုဂ္ဂိုလ်တွေတယောက်မှမကြိုမကြိုတော့ဝိတ္တုပမင်းကစစ်အင်္ဂါ၄ပါးနဲ့လာတာခောသလမင်းကစစ်တနာပတိခံလာတာအဲ့ဒါနဲ့တယောက်မေးလဲပဲသူ့တဲ့အသက်ကြီးတယ်သူကြော့ရတာပဲနောက်တယောက်မေးလဲသူ့တဲ့အသက်ကြီးတယ်သူကြော့ရကပိလို့ရွှေနန်းကိုလာလိုက်တာသူ့တဲ့ငယ်တဲ့ပုဂ္ဂိုလ်တရားမှမရှိဘူးအကုန်လုံးသူ့ထက်ကြီးတဲ့လူတွေကြီးတွေ့တဲ့အခါကျတော့ဝိတုဘာကမေးတယ်ဘိုးတော်ဖြစ်တယ်မဟာနာမင်းကြီးကိုဘိုးတော်ဖေဟာသားတော်တဲ့မိတော်တဲ့ငယ်တဲ့ကလေးတွေမရှိဘူးလားအေးရှိတယ်ကွာဟိုးဇနဘုတ်မှာသွားပြီးတော့တို့လှုပ်ရှားရှိတယ်တိုင်းရင်ပြည်ကိစ္စတွေအဲ့ဒီမှာဝိုင်းဝန်းလုပ်နေလို့ပါကွာတိုက်ဆိုင်မင်းလာတဲ့နေ့မှာပဲအဲ့ဒီမှာနောက်ပိုင်းမှာအလုပ်ကိစ္စတွေကလည်းပေါ်လို့အဲ့ဒီသွားနေကြတယ်ကွာတို့လူကြီးတွေဒါမင်းကိုတလေးတစားနဲ့မင်းကိုကြိုတာကွာဘာညာဆိုပြီးတော့မာနာမင်းကြီးကနှစ်သိမ့်လိုက်တဲ့အခါကျတော့ကျဉ်းတ်သွားတယ်ကျဉ်းတ်သွားပြီးတော့3-4 ရက်နေပြီးတော့ဘုန်းကြီးတို့ပြည်တိုင်းအဲ့ဒီမှာဝိတ္တုပမင်းပြန်တယ်ဝိတ္တုပမင်းပြန်တဲ့အခါကျတော့အဲ့ဒီဘိုထဲမှာဘာကြံနေခဲ့တုံးလို့ဆိုတော့တန်လျက်ကြံနေခဲ့တယ်ဘာကြံနေခဲ့လဲဘုရားတန်လျက်ကြံနေခဲ့တယ်လမ်းတစ်ဝက်ရောက်တဲ့အခါကျတော့မှတတ်တော်ဆောင်မှာဟာဝိတ္တုပမင်းကင်တဲ့တန်လျက်ကြံနေခဲ့ပြီအပြန်ယူမှာပဲတန်လျက်ပါမတော့ရင်တော့ငါရွှေနန်းတော်ရောက်တတ်လိမ့်မယ်ဆိုပြီးတော့ကမန်းကနမြင်းနဲ့ပြန်ပြေးပြီးတော့တန်လျက်လာယူတဲ့အချိန်မင်းကွန်းမှာဟိုထဲမှာဘာလို့နေကြတုံးလို့ဆိုတော့အဲ့ဒီဝိတ္တုပမင်းထိုင်သွားတဲ့နေရာကိုကျွန်မရဲ့သားနေသွားခဲ့တဲ့နေရာမို့လို့မတန့်ဘူးဆိုပြီးတော့နွားနို့နဲ့နသာရည်တွေနဲ့အဲ့ဒီနေရာကိုကျွန်မတွေကိုဆေးခိုင်းတယ်ဆေးခိုင်းတဲ့အခါကျတော့ကျွန်မတွေကဆေးကောင်းကောင်းမဆေးဘူးဗဇက်ကပတ်တိပတ်တိလုပ်ပြီးဆေးတာအလုံးမရှိအလုံးရှာတို့တိုင်းပြည်ကိုလာတယ်ကျော်မရဲ့သားကရွှေနန်းတော်လာပြီးတော့လာထိုင်သွားတော့ဒီနေရာငါတို့ကအခုဆေးရပြီပေါ့ဆိုပြီးတော့နွားနို့တွေလောင်းလိုက်နသားရည်တွေလောင်းလိုက်ပတ်စီနဲ့ပြောနေတာဟောတကားဝမှာဝိတ္တုပမင်းရဲ့တန်လျက်ကြံလို့လာယူတဲ့တတ်တော်ဆောင်ကကြားသွားတယ်ဟာဝိတ္တုပမင်းဟာကျော်မရဲ့သားလို့ပြောတယ်ဝါသဗခတ္တိယဟာတာဂီဝင်မင်းသမီးမဟုတ်ဘူးတဲ့ညာပြီးတော့ပေးလိုက်တာကောသလမင်းကြီးကိုတဲ့အဲ့ဒီတော့မှအလိန်ကပေါ်တာပဲသားအလိန်ကပေါ်တဲ့အခါကျတော့ရောက်လဲရောက်တော့ဝိတ္တုပကိုတန်းပြောတာမင်းကြီးကကောသလမင်းကြီးကမင်းမျိုးဟုတ်တဲ့ဒါပေမဲ့လို့ဝါသဗခတ္တိယကတာဂီဝင်မင်းသမီးမဟုတ်ဘူးကျော်မရဲ့သမီးဆိုတဲ့အခါကျတော့ဘုန်းကြီးဘုရားကြီးစဉ်းစားကြည့်ပေါ့ဝိတ္တုပဒေါသဖြစ်တယ်ဝိတ္တုပဘာဖြစ်လဲဘုရားငါထိုင်တဲ့နေရာကိုနွားနို့ရည်တွေနဲ့နသားရည်တွေနဲ့ဆေးတဲ့သာဂီဝင်မင်းတွေတနေ့တင်တို့လေချောင်းသွေးနဲ့ငါထိုင်တဲ့နေရာအဲ့ဒီမင်းကုန်းကိုငါပြန်ဆေးပြမယ်အဲ့ဒီမှာရန်ညိုးဖွဲ့တာအဲ့မှာဘာလို့တာလဲဘုရားရန်ညိုးဖွဲ့တာသိမဲ့တနေ့ငါထိုင်ခဲ့တဲ့နေရာကိုမင်းကုန်းမှာငါထိုင်ခဲ့တဲ့နေရာကိုနင်တို့နသားရည်တွေနဲ့နွားနို့တွေနဲ့ဆေးတယ်လို့နင်တို့ရဲ့လက်ချောင်းသွေးကိုရွှေခွက်နဲ့ခံပြီးတော့ငါထိုင်နေတဲ့နေရာမှာငါပြန်ဆေးရမှကျင်တတ်မယ်လို့ဆိုပြီးတော့အဲ့ဒီလိုကျိန်းခဲ့တဲ့ရန်ညိုးအဲ့တော့ဘုန်းကြီးတို့ပြည်သားဒီအကြောင်းကိုမကျင်တတ်တော့ကောသလမင်းသွားပြောရောဝိတ္တုပသွားပြောတဲ့အခါကျတော့ဝါသဗခတ္တိယမိဖုရားနဲ့သားတော်ဝိတ္တုပတို့
ကောသလမင်းကစိတ်ဆိုးတယ်ဩငါကတော့တာဂီဝင်မင်းမျိုးအောက်မပြီးတော့မင်းမိဘရခေါင်မြောက်ရတယ်ငါကတော့တာဂီဝင်မင်းရဲ့မြေတော်အောက်မပြီးမင်းစစ်တနာပတိခံရတယ်လက်ဆက်တတ်တော့မင်းတို့ကကျွန်းမရဲ့သားကျွန်းမရဲ့မြီးကိုကွာဟေ့နှစ်ယောက်လုံးယာဓုချတယ်ဆိုတော့ဝါဒဗခတ္တိယမင်းသမီးလည်းပဲမိဖုရားအဆောင်ကြောင့်အကုန်ပြုတ်ဝိတတုပမင်းသားလည်းပဲအိမ်ရှိဆံယာဓုစစ်တင်နာပတိယာဓုအကုန်ပြုတ်ပြီးတော့ကျွန်နေဝတ်တဲ့အဝတ်အစားတွေအကုန်တခါတည်းဝတ်ခိုင်းတာမြတ်စွာဘုရားကြားရောမဖြစ်ဘူးဒီပြဿနာတော့တန်တဲ့မြတ်စွာဘုရားရှင်ကိုတော်မြတ်တာဝတိရွှေနန်းကိုဘုရားကိုတော်တိုင်ကြွလာတယ်ဒီကြွလာတဲ့အခါကျတော့မှဒီအကြောင်းတွေကိုမြတ်စွာဘုရားကိုတိုက်နေကောသလမင်းကရှင်ဘုရားရဲ့ရွှေတော်မျိုးတော်ဒီလုပ်ပုံကြည့်ပါဦးဆိုပြီးတော့အစကနေအဆုံးဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုတော်မြတ်ကိုလျှောက်တဲ့အခါကျတော့မှအဲ့ဒီမှာမြတ်စွာဘုရားရှင်ကိုတော်မြတ်ကမြတ်သောမင်းကြီးတာဂီဝင်မင်းတွေဟာလည်းဒီလိုမလုပ်သင့်ဘူးဘုရားကဗတ်မလိုက်ဘူးသူဆွေမျိုးတွေကိုလည်းအပြစ်တင်တယ်တာဂီဝင်မင်းတွေလည်းဒီလိုမလုပ်သင့်ဘူးတကယ်လို့သင်မင်းကြီးကတာဂီဝင်မင်းသမီးအစ်စ်ကိုတောင်းတာဂီဝင်မင်းသမီးစစ်ကိုတကယ်တော့ပေးသင့်ပါလေအဲ့တော့သင်မင်းကြီးကိုငါဘုရားအထူးမှားကြားလိုတာကတော့ဝါဒဗခတ္တိယမင်းသမီးဟာမဟာနာမင်းကြီးရဲ့သမီးတော်အစ်စ်ပဲနောက်တစ်ချက်ကခတ္တိယဇတ်ဖြစ်တဲ့သင်မင်းကြီးရဲ့ရှင်နန်းတော်မှာအဘိဓိခံတော်လောင်းပြီးတော့မိဖုရားကြီးကိုတော့မိဖုရားကြီးမြောက်ထားတာကိုခံရတဲ့သူလည်းဖြစ်တယ်အဲ့တော့သင်ရဲ့သားတော်လေးယခုဝိတတုပဆိုတာသင်မင်းကြီးတရားစဉ်းစားကြည့်ပါအဖေဘက်ကမင်းမျိုးဖေဘက်ကဗာမျိုးလဲကောသလမင်းနဲ့ဝါဒဗခတ္တိယနဲ့ရတာမို့လားကဲဝါဒဗခတ္တိယမင်းသမီးဘက်ကပြန်ကြည့်ကြအောင်စို့ဝါဒဗခတ္တိယမင်းသမီးဘက်ကပြန်ကြည့်တော့လည်းပဲဝါဒဗခတ္တိယရဲ့အဖေကမဟာနာမင်းကြီးဆိုတော့လေမင်းမျိုးပဲဟုတ်လားဘုရားတိုက်အဲ့တော့အမျိုးကမင်းမျိုးတွေကြီးပါပဲအဲ့တော့လောကမှာအရာရောက်တာကအဓိကထားတာကဖခင်ရဲ့အမိဖခင်ရဲ့ဇတ်ကိုယ်တန်နဲ့အဓိကထားပါတယ်မင်းကြီးစဉ်းစားပါမြတ်စွာဘုရားကအဲ့ဒါဘုန်းကြီးတို့ပြည်သားဟုတ်တယ်ဒီကနေ့ခေတ်ဘုန်းကြီးတို့ဘယ်မှာပဲဖြစ်ကြောင်းမဲမှတ်ပုံတင်မဲလို့မှတ်ပုံတင်ထဲမှာဘယ်သူနာမည်ပါအဖေနာမည်ပဲဟုတ်တယ်မလားဘုရားသားဖေနာမည်ပဲဘယ်မှာဘာလို့အဖေနာမည်နံပါတ်1ထည့်ရတာဒါမြတ်စွာဘုရားရှင်ကိုတော်မြတ်ကဒါကိုပြောတာအဓိကကအဖေရဲ့ဇတ်အဓိကပဲတဲ့တင်မင်းကြီးကလည်းမင်းမျိုးမင်းတွေမဟာစီမဟာသွေးပဲကဲဝါဒဗခတ္တိယရဲ့အဖေပြန်ကြီးပြန်တော့လည်းမဟာနာမင်းဆိုတာမင်းမျိုးမင်းတွေပဲတင်မင်းကြီးဘာဖြစ်လို့သူလှုပ်တာလဲမြတ်စွာဘုရားတရားဟောတော့မှကောသလမင်းကအမျက်ပြေသွားတယ်အမျက်ပြေသွားပြီးတဲ့အခါကျတော့မှကဲအဲ့ဒါဆိုရင်လည်းပဲထားပါတော့ဗျာအဲ့ဒါဆိုလို့ရှိရင်လည်းပဲရှင်ဘုရားအမိန့်တော်တိုင်းပဲရှင်ဘုရားတရားနာရပြီးတော့တပည့်တော်ငကိုယာဓုပြန်ပေးပါမယ်ဆိုတော့မှစိတ်ပျော့သွားပြီးတော့ယာဓုပြန်ပေးတော့မှဘုန်းကြီးတို့ဘုရားလောင်းတော်ကအဲ့ဒီမှာဘာဇတ်တော်ကိုဟောတော့ဆိုတော့ကထဝါဟနဇတ်ပိယတဘာဇတ်တဲ့လေကထဝါဟနဇတ်တဲ့ချင်းခွေရောင်းစားရတဲ့အမျိုးသမီးနဲ့ဗာရာဏသီမင်းနဲ့တော်ထဲမှာညားတာသားတယောက်ရခဲ့တယ်ပြန်သွားတယ်နဝရလက်စွပ်ပေးခဲ့တယ်သားယောက်ျားလေးမွေးရင်လိုက်လာခဲ့မိန်းကလေးမွေးရင်အဲ့ဒီနဝရလက်စွပ်ရောင်းပြီးတော့ချမ်းချမ်းသာသာနေပြီတော့ဆိုတော့မွေးလဲမွေးတော့သားယောက်ျားလေးဟာချင်းခွေသမားကထင်းအောင်စားတဲ့အမျိုးသမီးကထင်းခွေမကအာရဝန္တာနဲ့နဝရလက်စွပ်နဲ့သားတော်လေးပိုက်ပြီးတော့ရွှေနန်းတော်သွားတဲ့အခါကျတော့အဲ့ဒီမှာဗာတဲ့မင်းကညင်းတာဒါငါသားမဟုတ်ဘူးဒါငါသားမဟုတ်ဘူးဒါငါသားမဟုတ်ဘူးဆိုညင်းတာညင်းတဲ့အခါကျတော့ဘာမှမပြောနဲ့ဘုန်းကြီးတို့ပရိသတ်ကြီးအမေလှုပ်တဲ့ပုဂ္ဂိုလ်ကကိုက်မဟုတ်ရင်လည်းနေကသစ္စာဆိုမှဆိုပြီးခလေးကောင်းငင်မြောက်ပြီးတော့အောက်ကလှန်တဲ့တခါထောက်တာကြသေးမဟုတ်ရင်ကြသေးပဲဆိုတဲ့အခါကျတော့မှအဲ့ဒီမှာဘုန်းကြီးတို့ဘုရားလောင်းတော်ကဒီကထဝါဟနာမင်းကုနာခလေးအမေလည်းကောင်းတယ်လည်းပြစ်တယ်ကိုအောက်ကလှန်ထောင်ထားတာမထူးတော့ဘူးအမေလို့တဲ့ပုဂ္ဂိုလ်ကလည်းပဲမဟုတ်ရင်လည်းဒီလှံပေါ်ကြပြီးတော့သေပါသေးတည်းဟုတ်ရင်လည်းကောင်းငင်မှာပဲတိပါသေးတည်းဆိုပြီးတော့အမေလို့တဲ့ပုဂ္ဂိုလ်ကတစ္ဆာဆိုပြီးတော့ကောင်းငင်မြောက်တင်ပေးလိုက်တာအဲ့ဒါဘုန်းကြီးတို့ဘုရားလောင်းတော်ကထဝါဟနာမင်းသားကအဲ့ဒီကောင်းငင်ကနေပြီးတော့ဗာဒန္တတင်မင်းကိုတရားပြန်ဟောတာ
အဲ့ဒီဇတ်တော်ကိုကထဝါဟနာဇတ်တော်အဲ့တော့မှသားတော်ရဲ့လာပါဆိုပြီးတော့အဲ့ဒါဗာရဏသီမင်းကရင်ဝင်နဲ့ထည့်ပြီးတော့အဲ့ဒီကလေးနဲ့ရွှေနန်းတော်မှာအုပ်ချုပ်သွားတယ်ဆိုတဲ့အကြောင်းကိုကထဝါဟနာဇတ်တော်ကိုဘုန်းကြီးတို့ဘုရားရှင်ကိုတော်မြတ်ကပြန်ဟောတာငါဘုရားအလောင်းတော်လည်းပဲအတိတ်ဘဝကတော့ငါထင်းခွေမရသားဖြစ်ဘူးတယ်သို့တော်လည်းပဲသစ္စာစကားကြောင့်ဗာရဏသီရွှေနန်းရဘူးတယ်ဆိုပြီးတော့ကထဝါဟနာဇတ်တော်ကြီးဘုရားပြန်ဟောတော့မှကောသလမင်းကစိတ်ကြေးစိတ်ပြေသွားပြီးတဲ့အခါကျတော့မှသားတော်လည်းငကိုရာထူးပြန်ပေးမိဘရဲ့ခေါင်းကြီးလည်းပဲငကိုရာထူးပြန်ပေးပြီးတော့အဲ့ဒီလိုနဲ့နေလာလိုက်တာဘုန်းကြီးတို့ဘုရားသားရေအဲ့ဒါကိုဘုန်းကြီးတို့ဟောခဲ့ပြီးပါပြီတတိယဝိပဿတော်မှာပါတဲ့အတိုင်းကောသလမင်းဗန္ဓုလကိုသားတတ်ပြီးတော့အဲ့ဒါဘုရားထံတရားနာသွားဒီကကာယနာမင်းမြောက်တစား၅ပါးယူပြီးတော့ဝိတ္တုပါကိုပေးအဲ့ဒါကတော့တတိယဝိပဿတော်မှာပါပြီးသားအဲ့တော့ဝိတ္တုပါကတူတူပြောဆိုကောသလနန်းမှာရှင်မင်းဖြစ်ကောသလမင်းကြီးကလက်စားတဲ့အမှုနဲ့ရာဇဂိုမျိုးအပြင်တကားဝဇရပြက်ကြီးပေါ်မှာမျိုးသမီးတယောက်နဲ့မြင်းတကောင်နဲ့အနိစ္စရောက်ကောသလမင်းကကိုတိုင်းမိကိုပြန်ပြီးတော့မသေးရပါဘူးဘုန်းကြီးတို့အသာတရှိသွားရင်းနဲ့ရာဇဂိုမျိုးအပြင်ဘက်ကတဲပေါ်မှာပဲအနိစ္စရောက်ခဲ့ရပါတယ်အဲ့တော့ကောသလရဲ့ရွှေနန်းကိုဘသူကရသွားတုံးလို့ဆိုတော့ဝိတ္တုပဘသူရသွားလဲမရေးတာရဲ့ဝိတ္တုပရှင်မင်းဖြစ်ကောရှင်မင်းလည်းဖြစ်လဲဖြစ်ကောဘာမှမပြောနဲ့တာဂီဝင်မင်းတွေပေါ်မှာထားတဲ့ရံညိုးကိုစတင်တဲ့စစ်တီတွေများစွာခေါ်ပြီးတော့ဘယေတိုင်ကပိလုကိုသွားပြီမင်းမျိုးတွေတတ်မလို့ကပိလုကိုသွားတဲ့အခါကျတော့မှဘုရားရှင်ကိုယ်တော်မြတ်ကလည်းတတ္တလောကကိုကြည့်တဲ့အချိန်သွားပြီငါဆွေမျိုးတွေတော့တတ်တော့မှာပဲဆိုပြီးတော့အဲ့ဒါမြတ်စွာဘုရားကဒီကနေပြီးတော့နေဇတ်ကိုကြွတယ်ကပိလုနဲ့ကောသလနေဇတ်ကိုကြွပြီးတော့အဲ့ဒီမှာသစ်ပင်ကြီးနှစ်ပင်ရှိတယ်တပင်ကအရိပ်ကျဲကျဲတပင်ကအရှိတ်ကောင်းတယ်သစ်ပင်နှစ်ပင်ရှိတဲ့ထဲမှာမြတ်စွာဘုရားကအရိပ်ကျဲတဲ့သစ်ပင်အောက်မှာသတင်းသုံးနေတယ်ဘုရားကအရင်ရောက်နေတာဝိတ္တုပါကလည်းစစ်တပ်ချီပြီးတော့ဒီလောက်တောင်ငါ့ကိုညာထားတာငါတို့ကိုဒုက္ခပေးထားတာပါဂီဝင်မင်းတွေအကုန်တတ်မဲ့ဖယားမျိုးအကုန်လုံးဖြုတ်မယ်ဆိုပြီးတော့စစ်တပ်နဲ့ကိုချီသွားတာအဲ့ဒါမြတ်စွာဘုရားအရေးကျဲတဲ့သစ်ပင်အောက်မှာတပါးတဲ့သတင်းသုံးနေတယ်ဝိတ္တုပါရောက်လာတဲ့အခါကျတော့တွေ့ရောနေဇက်ကူလည်းကူရောဘုရားတွေ့တဲ့အခါကျတော့သစ်ပင်ကျဲကျဲမှာသာဝတိနေဇက်ကအရေးကောင်းတဲ့သစ်ပင်မှာသတင်းမသုံးမဲနဲ့ကပိလုနေဇက်ကအရေးကျဲကျဲသစ်ပင်အောက်မှာသတင်းသုံးနေတယ်ဘုရားတွေ့တဲ့အခါကျတော့ဝိတ္တုပါကဘုရားကြော့ပြီးတော့ဝင်လျှောက်တယ်မြတ်စွာဘုရားဒီလောက်နေပူနေတာဒီအရေးကောင်းတဲ့သစ်ပင်အောက်မှာကိုတော်သတင်းမသုံးမဲနဲ့အရေးကျဲတဲ့သစ်ပင်အောက်မှာဘာဖြစ်လို့သတင်းသုံးနေတာရတာလဲဒီဘက်အရေးကောင်းတဲ့သစ်ပင်အောက်ကိုကြွားတော်မူပါဘုရားလို့မြတ်စွာဘုရားကိုလျှောက်တော့မြတ်စွာဘုရားကရှိပါစေတော့မင်းကြီးရှိပါစေတော့မင်းကြီးသစ်ပင်အရေးထက်ရွှေမျိုးတွေရဲ့အရေးကပိုပြီးတော့အေးတယ်ကွာမြတ်စွာဘုရားကရွှေမျိုးတွေရဲ့အရေးကပို့ပြီးတော့အေးတယ်လို့အဲ့ဒီစကားပဲမိန့်တော်မူတဲ့ကျန်တာဘာမှမိန့်တော်မမူဘူးဝိတ္တုပါကအရေးကောင်းတဲ့သစ်ပင်အောက်ကိုကြွားဖို့လို့ဘုရားပင်တယ်မြတ်စွာဘုရားကပြောတယ်ရှိပါသေးတော့သစ်ပင်ရိတ်တဲ့ကိုရွှေမျိုးတွေရဲ့အရေးဟာပို့ပြီးတော့အေးချမ်းပါတယ်လို့အဲ့ဒီလိုမိန့်တော်မူလိုက်တော့ဩဝိတ္တုပါကဘုရားရှင်ဟာကိုတော့ဆွေမျိုးတွေကိုစောက်ရှောက်ဖို့လို့ကြွတော်မူလာတာဖြစ်လိမ့်မယ်ကဲမြတ်စွာဘုရားရှိနေတယ်ငါသွားလို့မတော်သေးဘူးဆိုပြီးတော့မြတ်စွာဘုရားကိုရွတ်သေးစွာလက်ဥချီမို့ရှ िख ိုးလို့ဘုန်းကြီးတို့ပြည်တိုင်းစစ်တပ်ကြီးနောက်ပြန်ဆုတ်သွားတယ်တဲ့ဘုရားတစ်ချိန်ကဲတယ်ဘယ်နဲ့ချိန်ကဲတယ်နောက်တစ်ချိန်လာပြန်တာပဲဘုရားကြိုစောက်လာဒီလိုပဲအရေးကျတဲ့သစ်ပင်အောက်ကပဲတွေ့ပြန်တာပဲရှောက်တယ်အရေးကောင်းတဲ့သစ်ပင်အောက်သတင်းသုံးဖို့လို့မြတ်စွာဘုရားကပြောတယ်နေပါစေတော့ရွှေမျိုးရိပ်ဟာအေးပါတယ်ကွာတဲ့ဒီလောက်နေပူတာဘာမှအေးမယူရွှေနဲ့မျိုးနဲ့အတိုင်းနဲ့ဝိုင်းနဲ့နေရတာအရေးကောင်းတဲ့အေးတယ်ကွာဆိုတော့ပြန်ဆုတ်သွားတယ်အဲ့ဒီလိုနဲ့ဘုန်းကြီးတို့ပရိသတ်ရေဘယ်နှကြိမ်မြောက်တုံးဆိုလို့ရှိရင်3ချိန်မြောက်ဘယ်နှကြိမ်မြောက်လဲ3ချိန်တီးတီးဘုန်းကြီးတို့ပရိသတ်ရေဘုရားရှင်ကိုယ်တော်မြတ်ကြွပါတယ်စတုထအကျိန်ကိုရောက်လဲရောက်တော့ဘုရားရှင်ကိုယ်တော်မြတ်ကရှေ့ကဟောင်းကိုပြန်ကြည့်တော့တယ်4ချိန်မြောက်ပြီဘယ်လိုကန်နေလောက်ခဲ့လဲငါဆွေမျိုးတွေဆိုတော့ဘုန်းကြီးတို့တန်ဃာတဲ့ဘဝကဆွေတွေမျိုးတွေဟာချောင်းတစ်ခုကိုပိတ်ပြီးတော့ငါးတွေကိုအစိတ်ခတ်တတ်ခဲ့တဲ့ကံကိုမြင်တော်မူတော့ကိုတော်ရှင်မြတ်ဘုရားလည်းမကြွတော့ဘူးတဲ့ gain ငါလည်းမတတ်နိုင်တော့ဘူး
ကာမဝိပါကောအစိန်ဒီရောကံများတားလို့မရဘူးကွယ်မြတ်စွာဘုရားလည်းမကြွတော့၄ချိန်မြောက်မှာဘုရားဥပိ္ပခာပြုလိုက်ရတယ်ဘုရားလည်းမတွေ့ရောနေစမှာဘုရားလည်းမတွေ့ရောဘာမှမပြောနဲ့ပရိသတ်ကြီးတခါနဲ့အဲ့ဒီမှာဝိတ္တရူပစစ်တအင်္ဂါ၄အင်္ဂါနဲ့ခြေပြီးတော့ကပိလို့ရွှေနာအကုန်ဝင်တိုက်တာဝင်တိုက်ပြီးတော့တို့ပြောဆိုဘုန်းကြီးတို့ပရိသတ်ကြီးတာဂိဝင်မင်းမေးတာမင်းဘာမျိုးလဲကွာတာဂိဝင်မင်းမျိုးဆိုသဒါပေမဲ့တိုင်းပြည်ကိုဝင်တဲ့ကဝိတ္တရူပကကျင်ညာထားတယ်မဟာနာမင်းကြီးတပါးကိုလက်ရထားတယ်အဲ့ဒီလိုလေဘုန်းကြီးတို့ပရိသတ်ကြီးကပိလို့ရှိနာဝင်တယ်ဝင်တဲ့အခါကျတော့တာဂိဝင်မင်းတွေက၄တက်တစ်ခါတစ်ခါပဲအဲ့တော့ဒီလေးနဲ့ပြင်ပြီးတော့တတ်တယ်ဒါပေမဲ့လို့6လေးဓမ္မတာလေးနဲ့ပြစ်လိုက်တဲ့အခါကျတော့ဘယ်လိုဖြစ်တုံးလို့ဆိုတဲ့အခါကျတော့အာဇီမြင်ပြစ်လိုက်တဲ့လေးတွေဒီကောသလသာဝိရိယပါရအမောက်ဒီနေရတဲ့ပုတ္တိကတ်လာတော့ရတာတာမြင်လေးတွေလေးတာတက္ကသကပဲတက္ကသကပဲဟန်ဆောင်ပြစ်တာတကယ်ပြစ်တာအဲ့တော့နောက်တစ်ချိန်လုံးနေပြစ်တဲ့အခါကျတော့ဒါကမင်းရဲ့ကချီအောင်ပြစ်လို့ရတယ်ပြီးပဲနဲ့ဟန်ဆောင်ပြစ်နေတာဟန်ဆောင်ပြစ်နေတာဆိုငါတို့ကမတတ်တာသိနေပြီအေးတာဂီဝင်နေတိတိကွာဆိုပြီးတော့အဲ့ဒါဝိရူပကဘယ်လိုပြည့်တယ်စစ်တပ်နဲ့ချီပြီးတော့အဲ့ဒီမှာတာဂီဝင်နေအားလုံးကိုတတ်ပါတယ်ကလေးပါတကြအမောလုံးတတ်လေကြောင်းသွေးနဲ့သူနေတဲ့မင်းကွန်းခုံလေကြောင်းသွေးနဲ့ဖြစ်ပါဒီလေးရဲ့အခါကျတော့တို့ပြောဆိုအဲ့ဒီမှာမဟာနာမင်းကြီးကိုလည်းရပါပြီတဲ့မဟာနာမင်းကြီးကိုလည်းရပါပြီတဲ့အခါကျတော့မဟာနာမင်းကြီးကိုဟောဆောင်သွားတယ်တောင်းကြည့်ခေါ်ပါတဲ့အခါကျတော့ငါခင်းရေကဒီကနေ့တည်းကတွေ့တော့ပွဲတော်တဲ့ဘုရားကလည်းရောက်ပြီပွဲတော်တဲ့ဘုရားကရောက်တဲ့အခါကျတော့ဘိုးတော်နဲ့ပွဲတော်တဲ့ဟိုက်ပွဲတော်မိသားဇက်ဘလောက်ကြီးလို့ဆိုတာဘုရားပြည့်တဲ့ကြည့်မဟာနာမင်းကြီးဇက်ဘလောက်ကြီးလို့ကျော်မရဲ့သားနဲ့ပွဲတော်ကြီးကလည်းနောက်တော့တာပြီဆိုတော့ပွဲတော်ကြီးနေပြီဒီမှာနေခွတ်တော့လေဒီတော့လေဘုရားပါလာဒီလိုပြရတယ်ဒီပါလာဒီလိုပြရတယ်အာဘုရားဆိုပါဘုရားဆိုပြီးမှပဲဒီတော့လေဘုရားလေပွဲတော်ကြီးနေရပါလို့ဆိုပြီးအဲ့ဒီမှာရေရှင်းချိုးတာဘယ်လိုရှင်းလဲရေချိုးဖို့ပတ်တော့တယ်ဘယ်လိုလုပ်လို့ဆိုတော့မဟာနာမင်းကြီးရှင်းတော့ကရှင်းနေကြအောင်လို့ရှိတယ်တပည့်ရှင်းထားတာအဲ့ဒါဘယ်လိုလုပ်လို့ဆိုတော့ရေထဲကိုပုံစံသွားပြီးတော့တပည့်ကိုရှင်းမချားတပည့်ကိုညှပ်ပြီးတော့ဟောင်းတဲ့တပည့်ကိုဝင်းပြီးတော့ရှင်းမချားမှာတပည့်ကရှင်းပြီးမှနာမည်တွေအဲ့ဒါရှင်းပြီးတော့သူ့ကိုသူရှင်းမချားတဲ့တပည့်နဲ့ဟပ်ညှပ်ပြီးတော့ဒီအောက်ကိုရှင်းတော့လို့ရှင်းတဲ့မှာဒီအောက်တည်ဆိုအဲ့လိုရှင်းပါပုဂ္ဂိုလ်တတ်တယ်အဲ့ဒါမဟာနာမင်းကြီးကတာပုဂ္ဂိုလ်ဟုတ်တယ်မဟာနာမင်းကြီးကအနာဂတ်ဟုတ်တယ်အဲ့ဒီမဟာနာမင်းကြီးရဲ့သီလကိုသမာဓိကိုမဟာနာမင်းကြီးရဲ့ကိုယ်ကျေးဇူးတွေကြောင့်နဂါမင်းကြီးကနာပြီးတော့အဲ့ဒါမဟာနာမင်းကြီးကိုခေါ်သွားတာနဂါပြည်မှာပဲဆောက်ထားတာ12နှစ်ကြာတယ်ဘယ်နှစ်ကြာလဲ12နှစ်ကြာပြီးတော့နဂါပြည်မှာလည်းမဟာနာမင်းကြီးဝတ်သက်သိမ်းပါတယ်အဲ့ဒီတော့တာဂီဝင်နေနေမျိုးအကုန်ဖြစ်အဲ့တော့ဝိရဒုဝါဒစောင်းနေနဲ့မလားဟဲ့ကနေစိတ်ဓာတ်တာကဘုရားဘုရားပြလဲမသိဘူးဆိုပြီးတော့ကနေစိတ်ဓာတ်တော့လည်းဘုရားပြတာပဲဖြစ်တယ်ဘောနာပြရနာမရှိတော့ပါဘောတာမာနမင်းကြီးဒီကဘုရားဒါနဲ့ဘုရားရဲ့ဒီရှားတယ်မတွေ့တဲ့အခါကျတော့ကာယသိပြီးတယ်ဘယ်လိုမှလည်းရှားမရဘူးပြန်ရတော့လို့ဆိုပြီးတော့အဲ့ဒါဘုရားရဲ့သားတွေပြန်တဲ့အခါကျတော့ညနေစစ်တပ်ကြီးနဲ့ဝိရိယပါလို့တာဝတိပြုလို့ရောက်တော့တာဝတိပြုတယ်မဝင်သေးဘူးနဲ့မလို့လို့အတိကဝင်လို့ခေါ်တယ်တာဝတိနဲ့နေစားဒီကံနာမှာယာယီကျဲတန်းဆောက်ပြီးတော့နေတာယာယီကျဲတန်းဆောက်ပြီးတော့နေတဲ့အခါမှာစစ်တပ်ကိုနောက်အုပ်စုခွဲလိုက်တဲ့အခါကျတော့စစ်တပ်ပြန်မလာတာစစ်တပ်ကအုပ်စုကတဲတောင်နေပေါ်မှာအုပ်စုကမာနရင်းတာတဲတောင်နေပေါ်မှာတဲ့အုပ်စုကတော့သုံးပေါ်မှာဒီလိုကလည်းတဲတောင်နေမှာလာတာနဲ့အပြားကြီးကမ်းမှာပေါ့ဗျာနားနေကြတယ်အုပ်စုကတော့အဲ့ဒီခုံးပေါ်မှာသွားပြီးတော့အေးစစ်စစ်နားနေကြတဲ့အခါကျတော့တဲတောင်နေပေါ်မှာနေနေတဲ့
ဖို့ရှိတာကောင်းတယ်ဆိုပြီးတော့အဲ့ဒါတချို့တော့စစ်သားတွေဘုလို့ပြေးလိုက်ဖို့ရှိပါတယ်တချို့တော့စစ်သားတွေကျန်နေတယ်ကျန်နေတဲ့စစ်သားတွေကအာဟုတုကရှိမှတဲ့စစ်သားတွေဝိရဒုပါပါအဲ့ဒါသူတို့သင်္ကားနဲ့ပြန်လာတာလေအဲ့ကျော်သွားလိုက်ကြတာဘုံဘုံမှာစစ်သားတချို့တဲတော်မြင်မှာတရားဝရီဒီကမှာစစ်သားတချို့အဲ့ဒီလိုအိတ်လိုက်ကြတာဟောညလည်းကြတော့ဘုလိုတွေတိုင်းအခါနဲ့မိုးကြီးရွာရေတွေတက်လာပြီးတော့ဝိရဒုပါနဲ့စစ်သားတွေရေတိုက်စားချသွားတာအကုန်လုံးပင်းလေရောက်လို့ဘုလိုတွေကအကုန်လုံးသက်သေကြတယ်တဲ့သာဝတိရှင်နန်းတော့ပြောင်းမဝင်နိုင်ဘူးဝိရဒုပါနဲ့အဲ့ဒီမှာစစ်သားတွေတိတ်ကအာဟုဒုကလုံးခဲ့တဲ့စစ်သားတွေရင်းပြီးတော့သေတယ်ပါမှာမနေ့မိုးလေးမှာဒီတဲ့သာနာတော်ကြီးကရလာတဲ့အခါကျတော့အဲဒီမှာမြတ်စွာဘုရားနဲ့ကိုရမကိုလျှောက်တယ်ဘုန်းတော်ကြီးတော်ဘုတော်မြတ်စွာဘုရားရှင်မြတ်ရဲ့ရွှေမျိုးတာဂီဝင်းတွေကိုသွားတတ်တဲ့ဝိတတုပါတဲ့ဘဂဝါအားလုံးရွှေမျိုးတွေအဲဒီမှာဘုန်းတော်တတ်တဲ့ပုဂ္ဂိုလ်တွေအခုဘုန်းတော်ဒုက္ခရောက်ပါပြီဗျာသင်္ကေတဝါပြုတော်ပါပြီရေတိုက်တဲ့တော့ပါတော့မြတ်စွာဘုရားလို့လျှောက်တော့မှဘုရားနဲ့ကိုရမကစကားလို့ဒီဘဝဒီခန္ဓာကိုယ်မှာလောက်ခဲ့တဲ့အာဟုတုကံကြောင့်တာဂီဝင်နေသိရတာမဟုတ်ပါဘူးအတိတ်ဘဝကလောက်ခဲ့တဲ့ကံကြောင့်တာဂီဝင်နေသိရတာပါမြတ်စွာဘုရားရှင်ကိုရမကြီးဝိသုဒ္ဓိတဲ့အတိတ်ကကြောင့်ကိုညာဟောတာဘယ်ကြောင့်ညာဟောလဲအတိတ်ဘဝက6ခုကိုပြိပြီးတာဂီဝင်နေငါးတယ်လို့သိခါတာတဲ့ကံအဲ့ဒီဉာဏ်မျိုးမှာဖြစ်စဉ်ကာလကငါဘုရားရှင်ကိုရမကအမြင်နဲ့ဈေးအောင်ပါတဲ့အခါမှာငါကိုထူတာဘာတော်မီလို့ကောင်းတော်ကြိုင်ခဲ့ရတယ်တန်ဆိုပြီးတော့ဘုရားရှင်ကိုရမကတာလီဝင်မင်းမျိုးပြုတ်ပုံနဲ့ကိုရရှင်ကကောက်ကြိုက်ပုံကိုနဝမနာဝိဘတော်မှာဒေနာကာမဝိမာဒေနာဣဒဒုက္ခအဘုမမှာသရိတနာကာရိယိတုယရာနိဝိရတုဘောဒေဝေလိဏလေးရစေတတိတိကိုဒေနာကာမဝိမာဒေနာတို့အားလို့ကံရဲ့အကျိုးကြောင့်မမဘုရားရှင်ကိုရောမြတ်အားဒီလာဒုက္ခကောင်းလိုက်တဲ့အနာရောဂါဒီအခုဖြစ်တဲ့ဒီယရာရှင်ခါ၌ဝိရတုဘောဝိရတုပမင်းဒီခဏိသတ်တယ်ဒီတရာတို့ခါ၌သဗ္ဗေလုံးစုံသောတတ္တာဇာသာဂိဝေမင်းမျိုးတို့သည်အင်းင်းတို့တတ်ခဲ့လေယရာတို့ဘဂဝါဘုရားကြောင့်ဆိုအောင်နာသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝဇ္ဇ